าเรสยาสมามยานเนี่ยตะกว่ากระไดยาโปรเฟสซอร์มาดอกเตอร์ดอนเวนีดีเคสเอชเมียนมาร์เรกเกตเฮเกมาอภิเษกอารมณ์โกมิงลาบาลุนุกุสตาไลบาร์เลยค่ะเนี่ยจนเราก็เราดีเคสเอชเมียนมาร์เรกเกตเฮเกมาบิสเนสแมเนเจอร์ดอกเตอร์ไซตี้ฮาวินทูเบဖြစ်ပါတယ်ယနေ့ဝက်ဘီနာပွဲအားဆိုလို့ရှိရင်เนาะဆရာစမားတို့နေ့စဉ်ကုသရေးမှာကြုံတွေ့နေရတဲ့ GRD နဲ့ Heart Band ယောဂဝေဒနာဆိုင်ရာ Treatment Management တွေ Lifestyle Modification တွေနဲ့ Complication Management တွေအကြောင်းကို Retired Professor အမဒေါက်တာဒေါက်တာနေရနေပြီးတော့မှပြန်လည်ဖြေကြားပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမိကွန်းတွေကိုအချိန်ပေးပြီးမေးမြန်းပေးထားကြတဲ့ဆရာစမားများအားလုံးကိုအထူးပဲနိုင်လဲဆိုကျေးဇူးတင်ရှိပါတယ်ပွဲကိုတက်ရောက်နားထောင်နေကြတဲ့ဆရာစမားများအနေဖြင့်လည်းထပ်တိုးသိကျင်နာများရှိလို့ရှင်ပွဲတွင် Q&A chat box ကနေတဆင်းမေးမြန်းထားနိုင်ပါတယ်ဆရာမကြီးကနေပြီးတော့မှအချိန်ရခဲ့လို့ရှင်တော့ကျွန်တော်တို့ပြန်လည်ပြီးတော့မှဖြေကြားပေးသွားမှာပဲဖြစ်ပါတယ်ယခုချိန်ကနေပြီးတော့စပြီး Solutions for Reflex Webinar ပွဲအခမ်းအနားစတင်ဖို့အတွက်ကျွန်တော်ဒေါက်တာတိတ်တိတ်မဟုတ်ဘူးကျွန်တော် Racket Hacker မှာ Season Marketing ညီမလေးကိုဖိတ်ခေါ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်မင်္ဂလာပါဒေါက်တာဆိုင်မင်္ဂလာပါရှင်အမတော်နေနေမင်္ဂလာပါဆရာဆမားကဲပါမဆရာဆမားအားလုံးမင်္ဂလာနေ့လေးကလေးပါရှင်တမီးကတော့တကယ်စိတ်မြန်မာ Racket Hacker ရဲ့စိတ်ဆံမားကတ်တင်မန်နေဂျာဒေါက်တာသိမ့်ပါရှင်ဒီနေ့မှာဆိုရင်တော့ဆရာဦးဆရာမကိုမင်းမြန်ထားတဲ့ဆက်ချင်းပြောင်းခြင်းကြီးရာဒီနဲ့တက်ဆိုင်တဲ့မိကုံးလေးကို Castro Andology ရဲ့ Retired Professor အမတ်ထုံနေနေမှာဖြစ်ကြတော့မှာဖြစ်ပါတယ်ရှင်ဦးဆိုတာ Solution for Reflect and Heart Band Topic ဖြစ်မိကုံးများကိုဖြစ်ကြပေးပါရင်ပါစားအမတော်နေလီအားဖိတ်ခေါ်အပ်ပါရှင်အားလုံးပဲမင်္ဂလာပါရှင်ကျမအနေနဲ့ဒီနေ့ဒီ topic ကိုပေါ့နော်ဒီနေ့ပွဲကိုပြောဆိုခြင်းရတဲ့အထူးပွဲဝန်မြောက်မိပါတယ်ဒီ KSH အဖွဲ့သားတွေအကုန်လုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ဒီဟာဒီကိစ္စကိုပေါ့နော်ဟိုဒီရိုးရိုးတန်းတန်းပေါ့နော်ဒီကျမတို့ GRD အကြောင်းကိုလည်းခဏခဏပြောခဲ့ပြီဒါပေမဲ့ GRD ကလည်းခေတန်းကြတဲ့ခါကျတော့very complex gastrointestinal disorder ပေါ့ညာပြ upper GI disorders ဖြစ်တဲ့အတွက်သူ့မှာဆိုရှင် symptoms ကြီးရလဲ protein ဖြစ်တယ် treatment တွေကလည်းtreatment မှာလည်း complicated issue တွေရှိမယ် diagnosis မှာလည်း complicated issues တွေအများကြီးရှိရယ်နောက်တစ်ခါကျတော့သူကချို့နေရာမှာလည်း main effects တွေရှိရယ်ဒါမျိုးတွေရှိရခါကျတော့ဒီဟာနဲ့ပတ်သက်ပြီးရခါကျတော့ you the net talk ကိုမယူဘဲနဲ့ဘလို့ပေါ့နော်စိတ်မစားအောင်ပေါ့နော်ပုံပြရခါကျတော့ effective ဖြစ်အောင်လို့ပြောဆိုချင်မလဲဆိုပြရခါကျတော့ဒီ case မြန်မာတင်းနဲ့တိုင်မီနဲ့ခါကျတော့ဒီ team အနေပြရခါကျတော့အကုန်လုံး why ကိုညီကြတဲ့အတွက်လေဒီပွဲလေးကဖြစ်နောက်လာတာပါ။ဒီပွဲလေးဖြစ်နောက်ဖို့အတွက်လေဆရာတို့ဘက်ကနေပြည့်အခါကျတော့မိန်းကုံးနေ question တွေကိုချုပ်ပြည့်အခါကျတော့မေးပြီးတယ်။နောက်တစ်ခါကျတော့ဒီ case မြန်မာတင်းမှလေ question တွေကိုပို့မြန်မြန်ပေါ့နော်မြန်မြန်ဒီအချိန်မီရအောင်ပေါ့နော်စူးစမ်းပေးခဲ့တယ်အဲ့လိုစူးစမ်းပေးခဲ့တဲ့အတွက်ကျွန်မအနေနဲ့အထူးကျေးဇူးတင်ပါတယ်။ဒီလိုမျိုးရိုးရိုးတန်းတန်းမဟုတ်ဘဲနဲ့ပေါ့နော်ဒီကျမတို့ပွဲကိုပို့ပြီးရခါကျတော့စိတ်မစားအောင်ပြင်ဆင်နိုင်ခဲ့တဲ့အတွက်လည်းအထူးပဲဝန်တာမိပါတယ်အဲ့တော့ဒီနေ့မှာ solutions to reflex and heart band ပေါ့နော်ဒီကလေးကကျတော့ GRD တော့မဟုတ်ဘူး solution to reflex and heart band မှာဆိုလို့ရှိရင် question တွေကိုစုဆောင်းလိုက်တဲ့အခါကျတော့ question 20ရှိပါတယ်အော်ဒီ question 20ထဲမှာဆိုလို့ရှိရင်တင်လို့ရရတွေကိုစုဆောင်းပြည့်ရခါကျတော့ဒီနေ့အနေနဲ့ကျမ23ခုကိုဖြည့်ချားပေးသွားမှာဖြစ်ပါတယ်အဲ့တော့ question တွေကိုဆိုလို့ရှိရင်တိတ်တိတ်ကနေပြရခါကြတော့စပြီးမေးမြန်းဆရာတို့ကိုယ်စားမေးမြန်းပြရခါကြတော့ကျမကဖြေချပြသွားပါမယ်ဒီထဲမှာဆိုရင် epidemiology နဲ့ပတ်သက်တဲ့ question တွေ pathogenesis နဲ့ပတ်သက်တဲ့ question တွေနောက်တစ်ခါကျ types of GRD symptoms differential diagnosis တွေနောက်တစ်ခါ diagnosis နဲ့ treatment question တွေ indication for surgery နောက်တစ်ခါကျတော့ other issues တွေနဲ့ H pylori GRD H pylori pregnancy နဲ့ PPI safety issue တွေကိုဆိုလို့ရှိရင်မေးမြန်းထားကြပါလေအဲ့ဒီနေပြီးတော့တက်နေတဲ့ညကိုဖြေချပေးသွားမှာဖြစ်ပါရှင်ဒီကနေ့ပတ်သက်ပြီးရခါကျထပ်မံသိလို့ရစေနေဆရာတို့အနေနဲ့ခုနပြောသလို chat box ကနေပြီးရခါကျတော့မေးမြန်းထားနိုင်ပါတယ်ခေတ္တရေးစားလိုက်ကြမလားဟုတ်ကဲ့ပါအမပထမဆုံးမိကုံးလေးရအမဂျီရဒီရဲ့ယောက်ျားလေးရင်းနဲ့မိန်းကလေးရင်းနဲ့ဘယ် channel မှာပို့ဖြစ်ပါတယ်လဲဆိုပြီးတော့မေးထားပါတယ်အမဘာကြောင့်လဲဆိုတာလေးပါမေးထားပါတယ်အမ
โอเคอ่ะทีนี้อ่ะทีมาส่วนดาอีเอพิดิมิโอโลจีเนี่ยปัจจัยพี่ก็มีทาเลยอ่ะปะเนาะโมคอมมอนอินเมลออฟฟีเมลสุก็มีทาเลยไฟအဲ့ဒီ ID ရဲ့ risk factors ကြီးကြီး ID ဘယ်သူတွေမှာပို့ပြီးအခါကျတော့ gender people and data ကတော့ people trends ကိုမေးထားဘူးဒီ question ကတကယ်ဆရာမေးမြန်းထားတာတကယ်ကောင်းပါတယ်မေးတဲ့ဆရာတွေကိုလည်းကျွန်မအနေနဲ့ချီးကျူးမိပါတယ်အဲ့တော့ gender people trends ကတကယ်ကြတဲ့အခါကျတော့ GRD နဲ့ complications တွေက risk factors ကြီးကတကယ်ကြတော့ male မှာပဲဖြစ်များပါတယ်ဒီမှာကြည့်မယ်ဆိုရင် symptoms တွေဆိုရင်အသက်ကြီးလာတဲ့ GRD ကဖြစ်များတယ် male sense မှာဖြစ်များတယ်နောက်က cognitive ရှင်းနေမှာပို့ပြီးရခါကြတော့ဖြစ်တယ် central obesity ရှိရင်ပို့ပြီးတော့ဖြစ်တယ် h pylori positive နဲ့ negative မှာတကယ်ကြီး rdr မကွဲပြားပါဘူးနောက် tobacco ဆိုလို့ရှိရင်လည်းပို့ပြီးရခါကြတော့ဖြစ်များတယ်ဆိုပြခါကြတော့2000 sampling တွေလောက်ထားတဲ့ဒီဘောနကြီး rdr study တခုမှတွေ့ရတယ်ဒါပေမဲ့လေကျွန်တော်တို့ရဲ့ daily practice မှာဆိုလို့ရှိရင်မိမတွေကိုပို့ပြီးရခါကြတော့ heart band နဲ့လာတာကိုပို့ပြီးတွေ့ရတယ်ဘာလို့ဒီလိုမျိုးကျွန်တော်တို့ကမိမတွေက heart band နဲ့ပို့ပြီးလာတာလဲပြန်ပြီးရခါကြတော့စဉ်းစားကြည့်အောင်ဟိုင်းဝီဟက်we encounter more female patients with reflux symptoms so heart band ne po bia kha ja lo la le female ya ta chi da ne mya central obesity ri shi da lo a so yin GRD po bia ko GRD is heart band ko a GRD phit khe le so lo shin yin de ke GRD po bia kha ja lo mai ma ri ma common phit lo phit nai ne obesity central obesity ne association phit yin bo naw de ko a female hormone sam mu lo high hormone se cha mu lo relaxation cha mu relaxation of transient relaxation time of the low esophageal sphincter ပို့ပြီးအခါကျတော့ prolong ဖြစ်နိုင်တယ် prolong ဖြစ်လို့ high ဖြစ်နိုင်တာကြောင့်လည်းဖြစ်နိုင်တယ် now hiatus hernia မိမတွေရဲ့ central obesity ရှိရော hiatus hernia ရှိတာလည်းဖြစ်နိုင်တယ်နောက်တစ်ခါ tight garment တွေကိုမိမတွေရဲ့မြို့တော့နေစားလို့ရှိရင်ပို့ပြီးတော့ဟုတ်တယ်ခက်ချက်ချက်တွေဟုတ်တဲ့အခါကျတော့အဲ့လိုမျိုးတွေကြောင့်လည်းမိမတွေမှာ GRD ကပို့ပြီးအခါကျတော့ common အနေနဲ့တွေ့ရတာဖြစ်နိုင်တယ်နောက်တော့ younger female တွေမှာကျတော့ younger female တွေ heart band နဲ့လာကြတယ်ဆိုလို့ရှိရင်တော့သူတို့ကမော true GRD တဲ့သူက functional heart band ဖြစ်တာပို့ပြီးရခါကျတော့များရဲ့ rather than true GRD စိတ်လုံးရှာရင်ပူတယ်ပေါ့နော်ကလေးမလေးတွေဒါမျိုးလေးတွေဖြစ်နိုင်နေနောက်ခါကျတော့ other functional induced မလို့သူ associate functional GI disorder မော်နော် related functional heart band တွေကြောင့်မလို့လည်းဖြစ်တာဖြစ်နိုင်နေနောက်က pregnancy မှာဆိုရင် heart band က prevalent အဲ့ဒါတော့ pregnancy နဲ့ GRD issue မှာထပ်ပြီးရခါကျတော့ပြောပါမယ်အဲ့ကြတော့သူ LDL pressure reduce ဖြစ်စေတယ်နောက် GRD ကိုပို့ပြီးရခါကျ common ဖြစ်စေတယ် older women တွေကြတော့လေ perimenopause syndromes နဲ့ part of the perimenopause syndrome နေနဲ့ heart band ကိုသူက complain လုပ်နိုင်တယ်အဲ့ဒါကြောင့်မို့လို့ GRD ဟာမိန်းမတွေမှာပို့ပြီးရခါကျတော့တွေ့ရတယ်ဒါပေမဲ့တကယ်တမ်းကျတော့ GRD heart band ကပို့ပြီးတော့တွေ့ရ common ဖြစ်တယ်လို့ပြောရမှာပေါ့နော် true GRD ကတော့တကယ်တမ်းကျယောက်ျားတွေမှာပို့ပြီးရခါကျတော့ common ဖြစ်တယ်လို့ဆိုလေနောက်တစ်ခါယောက်ျားတွေမှာ complication ကပိုပြီးရခါကြတော့များပါမယ်။ Yes, second question ရော။ Okay ပါအမ။အနောက်ဒုတိယမိခွန်းလေးကတော့အမဂျီရဒီမှာအမျိုးအစားဘယ်နှခုရှိပြီးတော့ကုသမှုတွေကလည်းဘယ်လိုကွာခြားပါလဲဆိုပြီးတော့မေးမြန်းထားပါတယ်အမ။ဒီ my question ကိုမေးမြန်းသွားရစီရပါတော့သူက what are the types of the GRD and how do the treatment differ according to the types ပေါ့သူအဲ့လိုမေးသွားပြီးတော့ဒီ question ရလေတကယ်တည်းကြတဲ့ခါကျတော့ limited ပညာသားပါတဲ့ question လို့ပြောရမှာပေါ့ဘာလို့ဆိုရင် types of GRD ကိုလည်းပြောတော့ဒီမှာ two parts ပါတယ် types of GRD ရဲ့ treatment difference တွေဆိုပြတဲ့ခါကျတော့မေးသွားတယ်ပေါ့အဲ့ဒါ types of GRD ရတကယ်တည်းကြတော်တော်လေးကွဲပြားတယ်အဲ့ပုံမှာ treatment တွေကွာခြားမလားပေါ့နော် type of GRD တို့ကျမတို့ပွဲတွေမှာပေါ့နော် GRD တွေကတော့ပေါ့နော်ဒီလို type တွေရှိရဲဆိုပြောသွားတဲ့ခါကျအဲ့ဒါပြန်ပြီးအခါကျဆရာကမေးတဲ့ဆရာဖြစ်ဆရာမဖြစ်ပေါ့ဒီ question လေးကိုမေးမြန်းလိုက်တဲ့အခါကျတော့မေးမြန်းသူကမေးမြန်းနေတော့ကျမအနေနဲ့ပြန်ပြီး types of GRD တွေကိုပြန်ပြီးအခါကျ summarize လုပ်ပြီးတော့စဉ်းစားကြည့်လိုက်တဲ့အခါကျတော့ types of GRD မှာကျမတို့ကနေရတော့ types of GRD မှာတကယ်တမ်းကြာအမျိုးမျိုးရှိတာကိုတွေ့ရတယ်။အဲ့တော့ GRD မှာဆိုလို့ရှိရင် GRD ဆိုဆရာတို့သိပြီးသားနဲ့ GRD ဆိုတာ gastrointestinal motility disorder associated with reflux or stomach content into the esophagus and oral cavity ပေါ့ဒါလူတိုင်းသိပြီးသား။အဲ့တော့ဒီလို reflux ဒီလိုအဲ့တော့ဒီ types of GRD တွေမှာဘာလို့ types of GRD တွေကကွဲပြားနေကြသလဲဆိုလို့ရှိရင် GRD ရဲ့ clinical presentation က heart band အလုံးနဲ့မဟုတ်ဘဲနဲ့သူကတခြား clinical presentation နဲ့တွဲနေတဲ့တယ်ပေါ့အဲ့ခါကျတော့သူ့ရဲ့
ตัว G อ่ะที่คอมเนี่ยดี definition มาปะเนาะ troublesome symptoms สิจังဖြစ်တယ်လို့သူကပြောတဲ့ခါကျတော့ most troublesome upper GI symptoms ဆိုပြီး diamond study မှာလုပ်လိုက်တဲ့ခါကျတော့ဒီ diamond study မှာသူတွေ့ရတာ heart band က G အဒီမှာဆိုလို့ရှိရင် predominant symptom ဖြစ်တယ်နောက်တစ်ခါကျလို့ရှိရင် regurgitation ကလည်း predominant symptom ဖြစ်တယ်ဒါပေမဲ့ G အဒီ patient တွေမှာ heart band အလုံး regurgitation အလုံးနဲ့လာတာ regurgitation နဲ့ heart band အလုံးနဲ့လာတာမဟုတ်ဘဲနေသူမှာ dyspepsia တွေ abdominal pain တွေဟုတ်တယ်နော် nausea နဲ့ other association တွေရှိနိုင်တယ်အဲ့တော့ NAN GERD နဲ့ GERD ကိုနှိုင်းယှဉ်ရှိမယ်ဆိုလို့ရှိရင် symptoms entity အမကွာချဘူးဒါပေမဲ့ predominant symptoms က GERD မှာတော့ heart band ဖြစ်မယ်အဲ့ဒါကြောင့်မို့လို့ GERD မှာ types တွေကိုဒီပုံမှန်မူတည်ပြီးတော့ heart band နဲ့ regurgitation ပုံမှန်မူတည်ပြီးတော့ types တွေကိုခွဲထားတာရှိမယ်သူက presenting အဲ့ heart band နဲ့ GERD regurgitation က presenting symptoms နဲ့လာလို့ရှိရင် GERD ကိုအဲ့ဟာမူတည်ပြီးခါရ type ဆိုခွဲထားရှိရဲအဲ့ဒါကပထမတစ်ချက်ပေါ့နောက်ဒုတိယတစ်ချက်က anatomic ဒုတိယနည်းကတော့ anatomic location of the symptoms ဆိုအဲ့တော့ is that isolated motility disorders လို့ GERD ကို lion consensus ကသတ်မှတ်လိုက်တယ်ဆိုတော့ဒီ anatomic location က isolated lower esophagus နဲ့ along the esophagus မှာခံစားရတဲ့ဟာတွေရှိမယ်ဥပမာအဖြစ် reflex pain syndrome reflex typical reflex syndrome ဒါမှမဟုတ်လို့ရှိရင် reflex chest pain syndromeဒီမှာမျိုးဆိုသူအဲ့လိုမျိုးခွဲလိုက်တယ်ဆိုရင် anatomic location ပုံမှန်ဒါ esophageal symptoms စီပေါ့နောက်တစ်ခါ oral cavity မှာလည်းဖြစ်တယ်ဆိုလို့ဖြစ်တယ်ဒါကြောင့်မို့ oral definition ထဲမှာ oral cavity လည်းပါတယ်ဆိုတဲ့ခါကျတော့ oral cavity မှာဖြစ်တဲ့ဟာတွေဟာဆိုလို့ရှိရင် atypical symptoms စီလို့သူကသတ်မှတ်လိုက်တယ်အဲ့တော့ extra esophageal နဲ့ esophageal လို့ anatomic location မှာမူတည်ပြီးတော့ types ကိုခွဲခြားပြန်တယ်နောက်တစ်ခါ symptom severity မှာမူတည်ပြီးတော့ questionnaire စီမေးလိုက်တယ်မေးလိုက်ပြန်ခါကျတော့ questionnaire စီမှာမူတည်ပြီးစင်ကံမှာနေတိုင်းဖြစ်တာလားတပတ်လုံးဖြစ်နေရလားဒါမျိုးတွေကမူတည်ပြီးတော့ Jan mild moderate severe နဲ့သူကနံပါတ်4အနေနဲ့ဆိုရင် complication related ဆိုပြီးရခါကြတော့သူကဒီခါခွဲခြားလိုက်ပြန်ရောစင်ကံနောက်တစ်ခါ DGRD တွေကို endoscopy ကြည့်လိုက်တဲ့ခါကြတော့ endoscopy မှာ advanced ရဲ့ patient เนี่ย GRD ပေါ့ GRD ဆိုရင်ဒါတွေ endoscopy ကြည့်လိုက်တဲ့ခါကျတော့ endoscopy မှာပေါ့เนาะ esophagitis တွေရှိလို့ရှင် erosive esophagitis မရှိရင် non erosive ဆိုပြခါကျတော့ now complication ရှိရင် barrett ဆိုပြတခါထပ်ခွဲပြန်တော့ number 4 types အနေနဲ့ဆိုလို့ရှင်เนาะ erosive non erosive ERD NERD VE barrett ဆိုပြခါကျတော့တခါထပ်ပြီး types ကိုခွဲခြားနိုင်ဂျာမလို့ GRD ဟာသူကပေါ့เนาะဒီ classification တို့ types ကိုဒီလေလို့သူကတက်တက်မှတ်မှတ်ပေါ့နော်အဲ့လိုမျိုးမပြောရင်မယ်လေအခုဆရာဒီ question မေးရဲ့ question propose လုပ်တဲ့သူကနေပြရဲ့ခါကြတော့မှာဒါကပေါ့နော် type စီကဘယ်လိုများအရင်ပွဲတွေမှာပေါ့နော်ဒါကတော့ NERD ERD ကျမတို့က GI gastro တွေကဒီလိုမျိုးပြောသွားကြရပြီမယ်လေဆရာတို့စိတ်ထဲမှာပေါ့နော် type စီကဘယ်လိုကွဲနေလို့လဲဒါရင်းနဲ့ treatment နေရာကွဲသလားလို့မေးလိုက်တော့ဒီဟာလေးကိုပြန်ပြည့်ခါကြစဉ်းစားမိတာပေါ့နော်အဲ့တော့ presenting symptoms ဆိုမှမူတည်ပြီးတော့ဒါပွဲတွေမှာလည်းပြောခဲ့မှုတဲ့ဟာက typical symptomsစေ atypical symptoms စေဆိုဖြစ်ရှိရပေါ့ typical symptoms ကဆရာတို့တည်တဲ့ heart band နဲ့ regurgitation နဲ့နောက်တစ်ခါကြာလို့ရှိရင် atypical symptoms typical symptoms ဆိုရင် heart band နဲ့ regurgitation ဓာတ်ရီက diagnosis accuracy ကတအားသိတာပဲပေါ့နောက် atypical symptoms စေကြတော့သူက chest pain လို့ epigastric distension လို့ epigastric burning လို့ belching လို့ဒါမျိုးတွေဆိုလို့ရှိရင်အောက်ဖက်ကိုပေါ့နော် esophagus ရဲ့အောက်ကိုရောက်သွားတဲ့ epigastric နဲ့နှဲတွဲတဲ့ဟာတွေ chest pain နဲ့တွဲတာဒါမျိုးတွေတွေ့ရှိလာတဲ့ခါကျရင်သူက atypical လို့ပြောပြတယ်နောက်တစ်ခါnow complication တွေနဲ့ဆိုရင်တော့ dysphagia နဲ့လာမှာပေါ့ not GERD ရဲ့ symptom now anatomic location esophagus ကနေပြီးအခါကြတော့မှာ esophagus ရဲ့ other extra esophageal upper aerodigestive region ကခံစားရတဲ့ဟာတွေအဲ့ဒါတွေကို extra esophageal ပေါ့အဲ့မှာမူတည်ပြီးတော့ Montreal definition ဆိုပြီးတခါလုံးပြန်နေအဲ့ Montreal definition နဲ့မှာသူက esophageal syndrome ရဲ့ extra esophageal syndrome ရဲ့ဆိုခွဲလိုက်esophageal syndrome နဲ့မှာသူက symptomatic syndrome ဆိုရင်တော့ typical reflex syndrome heart pain ရဲ့ regurgitation ရဲ့လာမယ်နောက်တစ်ခါကြာလို့ရှိရင် reflex chest pain syndrome ဆိုပြီးတော့ကြာတော့ဒီထက်မှာဆရာတယောက်က non cardiac chest pain ကိုမေးထားသေးတယ်သူ chest pain ဟာလည်း esophageal syndrome ဆိုပြီး along the esophagus မှာဖြစ်လို့သူက reflex chest syndrome လို့ခေါ်ပြန်တယ်နောက်က syndrome with esophageal injury ပေါ့ injury ရှိရတဲ့ဟာတွေကိုတော့သူ symptomatic အဖြစ်ကမှ injury ရှိရဲဆို endoscopy ကြည့်လိုက်
လိုမှာ switcher esophagitis တိက carcinoma barrett carcinoma ရှိရင် esophageal injury လို့ခွဲပြန်တယ်နောက်က extra esophageal မှာတော့ cough တို့ laryngitis တို့ asthma တို့ dental erosion တွေလို့နော်အဲ့ဒါတွေက established association နဲ့မှာပါပြီးတော့ proposed association တွေနဲ့ pharyngitis တို့ sinusitis တို့နောက်တစ်ခါကျတော့အဲ့ဒီဘာပေါ့နော်idiopathic pulmonary fibrosis to recurrent otitis media တို့ဒါတွေကိုတော့ proposed association နဲ့မှာထည့်ထားတယ်ဆိုတော့ဒီဟာဒီ GERD ရဲ့ဒီနေရာလေးပါကို GERD ရဲ့ complicate ဒီ monotypes တွေဒီခွဲခြားတဲ့အနေအမှာတော့သူအမျိုးမျိုးဖြစ်နေတယ်လို့ပြောရမှာเนาะနောက်တစ်ခါဒီ symptom severity ပေါ်မူတည်ပြီးတော့လေ mild moderate severe ဆိုပြဲခါကြတော့တစ်ခါကျမတို့ကခွဲမယ်ပေါ့ဒါကတော့ကျမတို့ clinical practice မှာဒါက mild moderate ဆိုဘယ်လိုကုမလဲ severe ဆိုဘယ်လိုကုမလဲဆိုပြဲခါကြတော့အမြဲတမ်းပြောလို့ရှိရောဒီ mild moderate severe GERD ဟာသူကဘာနဲ့သူကခွဲမလဲဆိုလို့ရှိရင်ဒီကနေ့ကျ questionnaire နဲ့ခွဲလိုက်တယ်အော် GERD အရင်တော့လေ questionnaire ဆီကိုပြရဦးတယ်ပေါ့ GERD Q လို့ဒါမျိုးတွေ questionnaire ဆီမှာဆိုရင်တစ်ဖက်ကိုပင်တဲ့ခါပေါ့နော်ဟိုနေတိုင်းဟတ်ပန်းကနေတိုင်းဖြစ်တယ်လားပေါ့နော်အဲတပတ်ကိုဘယ်နှခါဖြစ်တယ်လဲပေါ့ညတွေအိပ်ရသလားမအိပ်ရဘူးလားပေါ့နော်ဒါမျိုးတွေပုံမူတည်ပြီး questionnaire စီကို set up လုပ်လိုက်ပြီးအဲ့ဒီ question စီပုံမူတည်ပြီးရတဲ့အခါကျတော့ mild moderate severe ကိုခွဲလိုက်တယ်ပေါ့နော်နောက်တစ်ခုကတော့ endoscopy based GERD types တွေပေါ့နောက် endoscopy based GERD types တွေမှာဆိုလို့ရှိရင်ကျတော့သူက GERD မှာ erosive နဲ့ non erosive ဆိုပြီးတော့ endoscopy ထိလိုက်လို့မှဘာမှ sorryဟုတ်ကဲ့။ဘာမှမရှိပဲနဲ့ပေါ့နော်။အဲ normal ဒါ normal esophagus normal esophagus ဆိုလို့ရှိရင် squamocolumnar junction လေးကဒီတိုင်းလေးပဲလှလှပပလေးဖြစ်နေမှာနော်။အဲ့ဒါကိုကျမတို့ကဒီ squamocolumnar junction ကို set line လို့လည်းခေါ်တယ်။ဒါပေမဲ့လည်းဒီဟာဒီမှာ acid ကြောင့်မို့လို့ band ဖြစ်သွားတယ် mucosa band erosion တွေရသွားရဆိုရင်ဒီ erosion လေးတွေကဒီလိုမျိုးအထက်ကိုတက်လာမယ်။အဲ့ခါကျလို့ရှိရင်ဒါကို erosive esophagitis ဆိုကျွန်မတို့ခေါ်အဲ့လို erosion ရှိရဆိုရင် erosive GERD erosion မရှိဘူးဆိုရင် NERD နဲ့ erosive GERD လို့ခွဲပြန်တယ်အဲ့ကြတော့ GERD presentation တွေမှာဒီလိုခွဲလိုက်တဲ့အခါကျတော့ GERD presentation တွေက typical ရှိရ atypical ရှိရပေါ့ typical နဲ့ atypical ဟာatypical GERD နဲ့အဲ့ဒါဆိုလို့ရှိရင်ကုသမှုကကွာခြားမလားပေါ့နော်အဲ့တော့typical GERD တွေဟာသူက treatment response ပေါ့နော် PPI response ကကောင်းနေလေ atypical GERD ရကြတဲ့ခါကျတော့ PPI response ကသူကများသောအားဖြင့်တော့သူက atypical GERD လောက်တော့ responsiveness ကမကောင်းတာဘူးလို့ဆိုပြီးနောက်တစ်ခါ diagnosis backup အနေနဲ့လုပ်မယ်ဆိုလို့ရှိရင်လည်း typical GERD GERD ဟာ symptomatic diagnosis လုပ်ရတဲ့ခါဟာဆရာတို့သိတဲ့အတိုင်းပဲအဲ့ဒါကြဒါပေမဲ့လေဒီလိုမျိုးatypical ကြတော့ symptomatic backup လုပ်မယ်ဆိုလို့ရှိရင်သူ့ရဲ့ original symptoms တွေကိုဆိုစိဖြစ်တဲ့ aerodigestive organ တွေရဲ့မှရှိရဲ့ diagnosis တွေကို diagnosis backup တွေလုပ်ရမယ်။ဥပမာ cough ဆိုလို့ရှိရင် chest ဆိတ်ဆွေးရရမယ်။နောက်ကတော့ laryngitis ဆိုလို့ရှိရင် ear proper ENT referral လိုတယ်ကြာနေပြီဆိုရင်ပေါ့ဒါဒီနဲ့မှမရတော့ဘူး။ဘာမှ unexplained ဖြစ်နေပြီဆိုလို့ရှိရင်တော့ကျမတို့ကဒါကို GERD နဲ့သတ်မှတ်မယ်။သတ်မှတ်မယ်ဆိုလို့ရှိရင်လည်းကျမတို့ကဘာလုပ်ဖို့လိုမလဲဆိုလို့ရှိရင်ဒါ reference ရှိတယ်ဆိုတာကိုကျမတို့ကပြဖို့လိုတယ်။အဲ့ခါကျတော့ဒီ increase and what ပေါ့နော်။ reference ပါပေါ့နော်အဲမှာ24 hour acid pH monitoring လို့ဒါမျိုးတွေပေါ့နော် acid study တွေလုပ်ဖို့ pH monitoring လို့ဟာမျိုးတွေလုပ်ဖို့လို့မေး impedance study တွေလုပ်ဖို့လို့မေးနောက်ခါလည်း low end manometry တွေလုပ်ဖို့လို့မေးဒါမျိုးတွေလိုအပ်လာတယ်ပေါ့မနန်း cardiac chest pain လို့မျိုးဟာမျိုးနဲ့လာတယ်ဆိုရင်တောင်မှပဲ even cardiologist ပဲပါပဲလိုပါတယ်အဲ့ကြတော့ဒါမှမဟုတ် diagnosis တွေ diagnosis workup တွေ treatment တွေက type စီပုံမှန်မူတည်ပြီးရဲ့အခါကျတော့လေကွာခြားသွားနိုင်ပါလေနောက်တစ်ခါကျရင် diagnosis treatment duration တွေကလည်းကွာခြားသွားနိုင်တယ်နောက်တစ်ခါ erosive GERD တွေဆိုလို့ရှိရင်လေဒါကသူက mucosal healing အတွက်ကျမတို့က goal treatment goal ကိုထားရတော့မယ်အဲ့ခါကျတော့ erosive GERD တွေမှာဆိုလို့ရှိရင်လေ mucosal healing အတွက် treatment goal ကိုထားရမှာဖြစ်တဲ့အတွက်ကျမတို့ကဒီဟာကျတော့လေ proper PPI ဟုတ်မှာတော့ dose ရဲ့ duration ရဲ့ပေးဖို့လိုတယ်။ non erosive GERD ကတော့ PPI အခါလေးကြရင် unresponsive ဖြစ်တတ်တယ်။ non erosive GERD တွေက other functional GI disorders တွေနဲ့တွဲတတ်တယ်။အဲအားကြောင့်မို့လို့ဒီဟာကြလည်း treatment မှာကွာခြားသွားပါလိမ့်။
ဒါကတော့ erosity RD မှာဆိုလို့ရှိရင် Los Angeles classification မှာကျမတို့ gastro တွေအများဆုံးသုံးနေအဲ့ကြလို့ရှိရင်ဆရာတို့က scope of endoscopy referee ပို့လိုက်တဲ့ခါကြလို့ရှိရင် reflux esophagitis B နော် reflux esophagitis C နော် reflux esophagitis D ဆိုပြီးတဲ့ခါကြတော့ကျမတို့ကရေးပြတဲ့ခါကြလို့ရှိရင်ဒါ reflux erosive reflux disease ရဲ့ severity ကဘယ်လိုကွာခြားတယ်ဆိုတာကိုဒီမှာဖော်ပြလိုက်တာပါအဲ့ကြတော့ B ဆိုလို့ရှိရင်တော့ဒါနော် reflux erosion လေးတွေက column လေးတွေကတိတိပဲရှိရဲ less than 5 cm နောက်တစ်ခါကြလို့ရှိရင် C ဆိုလို့ရှိရင်တော့ more than 5 cm ဖြစ်ရုံနဲ့ဖြစ်ပေမဲ့လေဒါ lumen တစ်ခုလုံးရဲ့ less than 75% မှာပဲရှိသေးတယ်တကယ်လို့ confluent ဖြစ်သွားပြီ erosion เนี่ย more than 75% ဖြစ်သွားပြီဆိုရင်တော့ grade D လို့သတ်မှတ်တယ်ဒါနှစ်ပေါင်းများစွာနှစ်ပေါင်းနှစ်20ကျောင်းသုံးနှစ်ကျော်ကျောင်းသုံးနှစ်ရဲ့ classification မှာခုထီလဲသူက update ဖြစ်ပါတယ်treatment difference က types of GE ကတော့ multi B ရဲ့ခါကြတော့ क्वे ပြသွားသလားဆိုခုနကတော့ဖြည့်ပြီးပြီပေါ့เนาะဒါပေမဲ့အကျန်းဖြည့်ပြီးပြီဒါပေမဲ့ typical နဲ့ atypical GE RD မှာဆိုရင်တော့ typical GE RD တွေမှာတော့ကျမတို့ပြောလို့မရ atypical GE RD မှာတော့ gastric disease ကို typical GE RD တွေမှာတော့ဘလို့အခါမျိုးမှာ gastric ပေါ့เนาะgastric disease ကို typical GERD အတိုင်းမှာသိစဉ်းစားမှုဂျာမလို့သူက 89% လောက်သူက diagnosis sensitivity ရှိတယ်။ဒါပေမဲ့ atypical GERD တွေပေါ်တော့ chest pain တွေ sorry ဒီ epigastric pain တွေ epigastric burning တွေ bloodless ဆိုတာမျိုးတွေနဲ့လာတဲ့သူတွေမှာဆိုလို့ရှိရင်တော့ကျမတို့က gastric disease ကို gastrointestinal diseases တွေကို differential diagnosis နဲ့စဉ်းစားဖို့လိုတယ်။အဲ့ဒါတွေက gastric outlet obstruction တွေတို့နောက်တစ်ခါကြလို့ရှိရင်gastric non-cardia enterocarcinoma တွေတို့ gastrointestinal diseases တွေတို့နောက်တစ်ခါ even IBS constipation dominant IBS တွေမှာဆိုလို့ရှိရင်လည်းဒီလိုမျိုးနဲ့ typical GERD လို symptoms နဲ့လာနိုင်ပါလေ။နောက်တစ်ခါ treatment အနေနဲ့ကြတော့ typical မဲဖြစ်ဖြစ် atypical ပဲဖြစ်ဖြစ် almost same ဒါပေမဲ့ need to consider ဒီဟိုပါပေါ့နော် prokinetics တွေသုံးဖို့လိုတာလည်းပေါ့နော်တချို့ကြလို့ရှိရင်တော့ prokinetics တွေသုံးတာကောင်းပါလေ။နောက်တစ်ခါကြတော့ isoprene နဲ့ isoprene GERD တွေပေါ့။အဲ့ဒါဆိုရင်တော့ diagnosis မှာကြတော့ needs to exclude the primary symptom related to organ disorders or definitive diagnosis လဲဆိုတော့ isoprene pH monitoring နဲ့ related studies တွေလုပ်မယ်။ treatment ကကြတော့နောက်ပိုင်းမှာကျမတို့ထည့်ပြီးပြောထားပါလိမ့်မယ်။ mild to moderate and severe refractory GERD တွေမှာလည်း difference management long term PPI ရဲ့ duration ကဘယ်လိုလဲ PPI ရဲ့ therapy ကိုဘယ်လို augment လုပ်ဖို့လိုတယ်လဲ on demand therapy လူပေးမလဲပေါ့เนาะအမျိုးကြီးစဉ်းစားဖို့လိုလာပါတယ်နောက်တစ်ခါ endoscopic characteristics of categories တွေကြတော့ ERD တွေ NERD တွေ BE တွေဒါတွေမှာဆိုလို့ရှိရင်လေ ERD ဆိုလို့ရှိရင်ခုနပြောသလိုပဲ mucosal healing ကိုဂိုးထားပြီးရခါကြလောက်ရမယ်နောက်တစ်ခါ ERD ကဆိုလို့ရှိရင်လည်းနောက်ပိုင်းမှာ stricture နဲ့လာနိုင်တာဖြစ်တဲ့အတွက် erosive reflux disease တွေမှာဆိုလို့ရှိရင်လေ endoscopy follow up တွေ CBR ဖြစ်ခဲ့ရင်လိုပါတယ် Barrett esophagus မှာဆိုလို့ရှိရင်လေ follow up endoscopy လိုပါတယ်အဲ့တော့ endoscopic GERD erosive GERD တွေမှာဆိုလို့ရှိရင် erosive GERD တွေမှာဆိုလို့ရှိရင်ကျမတို့ကဘယ်လိုလုပ်ဖို့လို့ဘာတွေလုပ်ဖို့လို့မလဲပေါ့နော် erosive GERD တွေမှာဆိုရင် lifestyle modification တွေဟာတခြား GERD erosive ပဲဖြစ်ဖြစ် non erosive ပဲဖြစ်ဖြစ် lifestyle modification GERD မှာဆိုလို့ရှိရင် lifestyle modification ရှိမယ် pharmacological therapy ရှိမယ်ဒီနေ့အပြင်ပြောမယ်ဆိုရင် non pharmacological therapy ရှိမယ် pharmacological therapy ရှိမယ်နောက်တစ်ခါအဲ့ဒါတွေက fail ဖြစ်ခဲ့ပြီဆိုလို့ရှိရင်မှာတော့ဆာဂျီကဲအော်အင်ဒိုစကိုပစ်မက်သက်တွေရှိမယ်။အော်ဒီမှာပေါ့နော်ဒီ treatment options for erosive isoprene GERD တွေပေါ့နော်။ isoprene GERD ပါဖြစ်ဖြစ် erosive reflux disease တွေမှာပဲဖြစ်ဖြစ်ကျမတို့ကဒီခုနကပြောတယ်ဒီခုန any type ဆိုတော့ခုပြောသားရဲ့ type C ပုံလုံးထဲမှာဆိုလို့ရှိရင်တော့ဒီကျမတို့ lifestyle modification ရယ် pharmacological therapy ရယ် endoscopic therapy ရယ် surgical therapy ရယ်ဆိုပြီးရခါကြတော့တကယ်တမ်း၄ခုရှိမယ်အဲ့တော့ဒီ isoprene GERD တွေမှာ lifestyle modification ပြလို့ရှိရင်ပေးတာလေဒီဟင်ပေါ့နော် isoprene GERD နဲ့တူတူပဲအဲ့ဒါ elevation of head of bed head of the bed တို့နော် weight reduction တို့ smoking cessation တို့ dietary changes တွေတို့
အဲ့အရာ always recommended that both in typical GERD or atypical GERD or any type of GERD related to esophageal manifestation တရားဘာမှမကွာချာဘူး။ဒါပေမဲ့ pharmacological therapy in all form of GERD မှာလည်းဒီလိုပဲ especially effective in patient with evidence of acid reflux or pH monitoring လုပ်နိုင်လို့ကျမတို့က acid reflux ရှိရဲဆိုတော့သိကြရဲဆိုရင်ဒါဟာ pharmacological therapy တွေက very effective especially PPI therapy. PPI ဟာ mainstay treatment of the GERD.I mean, H2 blockers are not superior to PPI. However, they can be used as the valid alternative in neurotonine. Now, it's difficult to treat cases in my solution. PPI and H2 blockers are very difficult to treat cases in my solution. Now, in the chest pain, chronic cough disease is associated with anti-reflux to pH monitoring. My patient is not responsive to it. The solution is dependent on PPI therapy. The solution is dependent on PPI therapy. The solution is dependent on PPI therapy.ဆက်ချက်ဗီဒီယိုစဉ်းစားလို့ရပါတယ်ညာနာရောဂါနန်ကာဒီယက် chest pain patient တွေကြတော့တခါလေကြာလို့ရှိရင်တကယ်တမ်း true GERD မဟုတ်ဘဲနဲ့ esophageal hypersensitivity တွေနဲ့တွဲပြီးအခါကျတော့နေတတ်တယ်အဲခါကျရင် basal pain modulator တွေကိုစဉ်းစားဖို့လိုပါတယ်mind moderate severe မှာကြားတဲ့ခါကျတော့ကျမတို့က GERD ကိုဘယ်လိုခွဲပြီးတော့စဉ်းစားမလဲ mind moderate severe ဆိုလို့ရှိရင် heart pain regurgitation က few times a week ဆိုလို့ရှိရင် mind လို့သတ်မှတ်မယ်အဲအဲဆိုရင် lifestyle modification တို့ alginate တို့ NSAID တို့ as needed ပြီးလို့ရတယ် moderate severity of moderate GERD ဆိုရင် heart pain regurgitation က few times a week ဖြစ်မယ်เนาะနောက်တစ်ခါကျလို့ရှိရင် now lifestyle မျိုးဆိုလို့ရှိရင်လည်း lifestyle modificationနေ daily agene anti secretory therapy အဲ့ဒါဆိုရင်တော့ anti acid suppressor တွေပေးလို့ရတယ်နောက်က severe regurgitation severe heart pain နဲ့ severe GERD နဲ့လာရဆိုရင်တော့သူက daily heart pain ရမယ် regurgitation ရှိရမယ်ဒါမှမဟုတ်ရှင်ရင် atypical GERD နဲ့ present လုပ်ပြီးတော့လာရဆိုလို့ရှင်တော့ lifestyle modification တို့ daily to twice daily anti secretory therapy နောက်တစ်ခါကြလို့ရှင်လိုအပ်မယ်ဆိုလို့ရှင်တော့တကယ်လို့ patient က unresponsive ဖြစ်မယ်လိုအပ်လာပြီဆိုရင် severe GERD ကမှာတော့ should be follow by GI specialist consultation လို့ပါတယ်။နောက်တစ်ခါ precancerous lesion တွေနဲ့ association ရှိတယ် endoscopy ချိန်လိုက်လို့မှ switcher တွေ barrier တွေတွေ့တယ်။ barrier cancer လိုမျိုး dysplasia ရှိတယ်။ဒါမျိုးတွေဆိုလို့ရှိရင်တော့သူက twice daily anti secretory therapy နဲ့သူက GI consultation ဒါကတော့တေချာပေါက်လို့ပါပြီး supplements လို့ကိုလို့ပါပြီ။ဒါကတော့ mild moderate GERD တွေကိုကျွန်တော်တို့ဖြေချသွားတာဖြစ်ပါတယ်။နောက်ကြလေ mind moderate GERD ကို Asia Pacific မှာဘယ်လိုခုရဲဆိုတာလေထပ်လောင်းပြီးတော့ပြောပြပေးသွားပါမယ်။ဟုတ်ကဲ့ပါအမနောက်မေကွန်လေးရတော့အမ GERD ရဲ့အဆိုးဆုံး complication ကိုသိချင်ပါတယ်ဆိုပြီးမေးထားပါတယ်အမ။ဟုတ်တယ်အဲ့တော့ GERD ရဲ့အဆိုးဆုံး complication ကတော့အားလုံးသိကြတဲ့အတိုင်း direct esophagus နဲ့ adenocarcinoma ပါအဲ့တော့ direct esophagus နဲ့ adenocarcinoma မှာဆိုရင်ဒီမှာဆရာတို့ကြည့်လိုက်မယ်ဆိုရင် GERD က prolonged acid exposure ရရဆိုတာ normal esophagus နော်အဲ့ဒီမှာ esophageal sphincter လို့ why esophageal sphincter close ဖြစ်နေတယ်။ဒါပေမဲ့ဒီဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင် prolonged acid exposure ရရနေအများ injury နဲ့ inflammation ဖြစ်မယ်ဆိုရင် esophageal sphincter က relax ဖြစ်သွားမယ်။အဲ့ခါကျရင် relax ဖြစ်သွားတဲ့ခါကျလို့ရှိရင် stomach content တွေကပိုပြီးတဲ့ခါကျတော့ exposure တိုင်းပိုပြီးတဲ့ခါကျတော့ကျမယ်။ low esophageal sphincter က relax ဖြစ်သွားတဲ့ခါကျရင် abnormal esophageal အဲ့တော့ esophageal line တွေမှာဆိုလို့ရှိရင် normal squamous epithelium ကနေပြီးတဲ့ခါကျတော့မှ columnar line epithelium ဖြစ်လာမယ်။ goblet cell တွေပိုပြီးတဲ့ခါကျတော့များလာမယ်။နောက်ပိုင်းကျလို့ရှိရင်ဒါ metaplasia ကနေပြီးတဲ့ခါကျတော့မှ carcinoma ဖြစ်သွားနိုင်ပါတယ်။အဲ့တော့ဒီမှာအဲ့ဆိုရင် GERD တိုင်းကသူကဘောနော်မက်တပလေးရှားတွေဒီစပလေးရှားတွေကျမတို့ဖြစ်တလားဘောနော်အဲ့ဆိုရင် type 2 GERD က natural history ကိုကြည့်လိုက်မယ်ဆိုလို့ရှိရင် type 2 GERD မှာဘောနော်အရင်ကတည်းကဟိုးရင်ကတည်းကယူဆခဲ့ကြတာရှိရဲအဲ့ဒါက
ဒီလုံးငယ်20လောက်ကဂျီအာဒီယာပေါ့နော် spectrum of disease ပေါ့အဲ့တော့ physiological reflex ဆိုရင်ကျမတို့ကမခံစားရဘူးဒါပေမဲ့ heart pain နေ atypical symptoms typical symptoms atypical symptoms ခံစားလာရပြီဆိုရင် symptomatic ဂျီအာဒီပေါ့အဲ့ဒါဆိုဖြစ်လာပြီ symptomatic ဂျီအာဒီဖြစ်လာတဲ့ကြာ acid exposure ပို့ပြီးရခါကြတော့များလာပြီးရခါကြရင် esophagitis ဖြစ်လာပြီဖြစ်လာပြီလို့ရှိရင်တော့ adenoid carcinoma တွေ structure တွေဗာမျိုးတွေ ulceration တွေဖြစ်လာနေပေါ့တော့ဒီ ID ဆိုတာကဒီလိုမျိုးတွေ့တခုကနေပြီးတော့အကောင်းကနေပြီးရခါကျမကောင်းကိုပြောင်းသွားတယ် spectrum of disease ဆိုပြီးရခါကျတော့ယူဆခဲ့တယ်ဒါပေမဲ့လေနောက်ပိုင်းကြတဲ့ခါကျတော့1999နောက်ပိုင်းကြတော့သူက traditional paradigm ကဒါမှမဟုတ်သူက severe form ကိုပြောင်းသွားမယ်ပေါ့နော် NDRD ဆိုတာက mild form of GERD ပဲလို့ယူဆခဲ့တယ်ပေါ့ဒါပေမဲ့နောက်ပိုင်းကြတဲ့ခါကျတော့ GERD ရဲ့ natural history ကိုအခုတို့ကဒီ category of disease ပေါ့နော်သူ separate entity အနေနဲ့သတ်မှတ်လိုက်တယ်အဲသတ်မှတ်လိုက်တဲ့အခါကျတော့ NERD patient နေရာလေ true NERD ဖြစ်ရင်လည်းဖြစ်မယ် hypersensitive esophagus ဖြစ်ရင်လည်းဖြစ်မယ်ကြည့်လိုက်လို့ normal ဖြစ်နေတဲ့သူတွေပေါ့ဒီလူတွေဟာ direct esophagus ဖြစ်ဖို့ရော chance နည်းတယ်လို့ဆိုတယ်အဲ့ဒါလေသူ mechanism တွေတော့ရှိပါတယ်။ erosive esophagitis erosion တွေရှိတဲ့သူတွေကတော့ peptic structure စီပုံပြီးရခါကြတော့ဖြစ်နိုင်တယ်။နောက်တစ်ခါ dysphagia နဲ့လာနိုင်တယ် peptic structure ပုံပြီးတော့ဖြစ်နိုင်တယ်။နောက် barrett esophagus ဖြစ်တဲ့သူတွေကတော့ကျွန်တော်ဒီသူကတော့ adenocarcinoma risk ပိုပြီးရခါကြတော့များတယ်လို့ဆိုပါလေအဲ့တော့ GERD ရဲ့ natural history ကရင်းနှီးမှာတော့ continuous spectrum of disease ဆိုသတ်မှတ်ခဲ့ပြီးနောက်ပိုင်းက category ရဲ့ hypothesis နည်းအားဖြင့် separate entity လို့သူကသတ်မှတ်လိုက်တယ်အဲ့တော့ဒါ changing paradigm of the GERD ဆိုပြီးရခါကြတော့ spectrum of disease နည်းဒီပုံမှာမူတည်ပြီးရခါကြတော့ disease increasing duration ရဲ့ severity ကို acid reflux form မှာမူတည်ပြီးရခါကြတော့ဒီလိုမျိုးပြောင်းလဲသွားတယ်လို့ဆိုပါလေအဲ့ဒါဆိုရင် barrett esophagus နဲ့ adenocarcinoma က GERD ရဲ့ complication most lethal complication က barrett esophagus ကဘယ်လိုလူမျိုးတွေမှာဖြစ်နိုင်ဘယ်လိုဒီ GERD မျိုးတွေမှာဖြစ်နိုင်နေပေါ့နော်အဲ့တော့ reflux ဖြစ်တဲ့ heart pain ဖြစ်တဲ့ဒါprolongation of heart pain ဖြစ်နေတိုင်းပေါ့နော်ကြီးလိုက်လို့ NERD ဖြစ်နေတိတိကျတော့တိတိကျ barrett esophagus ဖြစ်မှာပဲမှတ်မလို့ရှိရင်တိတိကျလို့ရှိရင် adenocarcinoma ဖြစ်သွားနိုင်မှာပဲလို့တော့အဲ့လိုမျိုးကြီးတော့တိတိကျယူဆလို့မရဘူးပေါ့ဒီ natural history ကိုကြည့်ချင်းအားဖြင့်ပေါ့နော်အဲ့လိုပြောနိုင်ပါတယ်အဲ့တော့ barrett esophagus ဆိုတာက barrett esophagus complication တစ်ခုအနေနဲ့ precancerous lesion ဖြစ်တဲ့ barrett esophagus အကြောင်းကိုပြောမယ်ဆိုရင် barrett esophagus က squamous columnar squamous epithelial mucosa ကိုမှာပေါ့နော် injury ဖြစ်သွားတဲ့ခါကျရင် heal with restoration of the squamous mucosa နဲ့ heal ဖြစ်ရင်ဖြစ်သွားမယ် injury ဖြစ်ရင်ဒါပေမဲ့လေ injury က heal မဖြစ်ဘဲနဲ့ဆိုရင် through the metaplastic process နဲ့ဖြစ်သွားမယ်ဆိုလို့ရှိရင်ဒီ squamous columnar junction ကနေပြီးရဲ့ခါကျတော့ကျမတို့က less than 3 cm above ပေါ့နော် squamous columnar junction ကနေပြီးတော့ columnar line epithelium metaplasia ဖြစ်နေရဲ့ဆိုရင်ကျမတို့က short segment barrett esophagus လို့ခေါ်ရေးနောက်တစ်ခါကျလို့ရှိရင်အဲ့ဒီ metaplasia ကအဲ့ဟိုဟာပေါ့more than 3 cm ဖြစ်နေပြီဆိုလို့ရှိရင်เนาะ long segment barrett esophagus လို့ခေါ်တယ်အဲ့တော့ဒီ short segment barrett esophagus နဲ့ long segment barrett esophagus ထဲမှာဆိုလို့ရှိရင် long segment barrett esophagus ကပိုပြီးရခါကြတော့ precancerous ပိုဖြစ်တာပေါ့เนาะအဲ့ကြတော့ဒါက pre classification ဆိုပြီးရခါကြတော့ဒီ barrett ကို classify လုပ်ထားတဲ့ဟာပါနော် risk factors for development of barrett esophagus က GERD ပို့ပြီးရခါကြတဲ့ mail တွေမှာပို့ပြီးတော့ဖြစ်နိုင်တယ် pyrase မှာပို့ဖြစ်တယ် abdominal adiposity ရှိတဲ့သူတွေမှာပို့ဖြစ်တယ်နောက် genetic factors တွေရှိတဲ့သူတွေပေါ့နော်အမှအပြင် barrett esophagus family history of barrett esophagus ဆို adeno carcinoma of esophagus ဖြစ်တဲ့သူတွေမှာဖြစ်နိုင်တယ် mean age of diagnosis က 55 years ဆိုသူကပြောတယ်အဲ့ခါကြလို့ရှိရင်ဒါပေမဲ့ more than age of 50 years မှာဆိုရင် barrett ဖြစ်ဖို့ risk ကများတယ် GERD အသက်50ကျော်မှာစဖြစ်တယ်ပေါ့နော်မျိုးသားဖြစ်တယ်နော် chronicity of reflux symptoms so 5 to 10 years ကြာရင် heart pain ဖြစ်နေရဆိုလို့ရှိရင် barrett esophagus risk ကများတယ်လို့ဆိုပါတယ်အဲ့တော့ဒါဆိုလို့ရှိရင် barrett esophagus က precancerous ဖြစ်တဲ့ခါကျတော့ဒီလို barrett esophagus class ဖြစ်နိုင်တဲ့ heart pain နဲ့လာတဲ့သူတွေခုနကတော့ risk factor ရှိတဲ့သူတွေကိုကျွန်တော်တို့ကတကယ်တမ်းကြာတဲ့ခါကျတော့ endoscope လုပ်တင်ပါတယ် endoscope လုပ်တဲ့လုပ်တင်နေဆိုရင်ဘလို့လူတွေလဲ mase ခုနပြောတဲ့သူတွေပဲပေါ့နော်
male cells no white race အသက်ကြီးရဲ့50လေးကျော်ရင် central obesity ရှိရတဲ့သူတွေ6ဆီလိတ်တောက်တဲ့သူတွေဆဲလိတ်တောက်ရင် GERD risk ကပိုများမယ် increased duration of reflex symptoms ခုနက more than 5 years ရှိတဲ့သူတွေ family history of barrel esophagus နဲ့ adeno esophageal adenocarcinoma ရှိရတဲ့သူတွေဒီလိုလူတွေကိုဆိုလို့ရှိရင် endoscope လုပ်တဲ့ barrel screening လုပ်တယ်ပါတယ်အဲ့တော့ barrel esophagus ရှိပြီးဆိုကြည့်လိုက်တော့မှ long segment တွေဖြစ်နေပြီ endoscopy မှာ short segment တွေဖြစ်နေပြီးဆိုလို့ရှိရင်ကျမတို့ကဒါကို barrel esophagusဒီကဲစကို surveillance endoscopy လေးလုပ်ဖို့လိုပါတယ်။ဘာလို့ surveillance လုပ်ဖို့လိုလဲဆိုလို့ရှိရင်နောက်ထပ် complication ဖြစ်တဲ့ barrel esophagus က esophageal adenocarcinoma ပြောင်းသွားမယ်ပေါ့နော်။အဲ့ဒါဆိုရင်ဒီမှာ esophageal squamous epithelium ကနေပြီးတော့ barrel esophagus columnar ဖြစ်သွားပြီး high grade dysplasia ဖြစ်သွားပြီးအဲ့ဒီကနေပြီးတော့ adenocarcinoma ဖြစ်သွားမယ်။ genomic alteration နဲ့ biological alteration တွေဖြစ်သွားပြီးအခါကျတော့ adenocarcinoma ဖြစ်သွားနိုင်ပါတယ်။ progression ကဲရဲ esophagus က PID အနေနဲ့ဆိုလို့ရှိရင် metaplasia ဖြစ်ပြီးဆိုရင် low grade dysplasia 4% per year ဖြစ်နိုင်တယ် high grade dysplasia 1% per year ဖြစ်နိုင်တယ် adenocarcinoma က 0.5% per year ဖြစ်နိုင်တယ်ဆိုတဲ့အခါကျတော့ဒါက barrel screening က surveillance လုပ်ဖို့အတွက် screening လုပ်ဖို့လိုတယ် surveillance လည်းလုပ်ဖို့လိုပါတယ်အဲ့တော့ဒီဟိုပေါ့နော်သူ့ရဲ့ဒါကြီးလေ sensitive ဖြစ်နေသူရဲ့ risk of the progression of barrel progression of barrel risk ကိုမှခုနပြောတဲ့ဗျာမေးဆက်ဆိုရင်သူက 9 point cigarette smoking ဆိုရင် 5 points နောက်က barrel length က 1 cm 1.5 cm အဲ့တော့ 3 cm ဆိုရင် short segment ဆို 3 point ပေါ့ long segment ဆိုလို့ရှိရင်သူပမာမူတည်ပြရခါကြတော့မှသူကဘလောက် cm ရှိရဲဆို more than 3ဆို5 cm ရှိရင် 5 point ပေါ့အဲ့လိုဖြစ်သွားပြီ low grade dysplasia ကို confirm ဖြစ်တယ်ဆိုရင်တော့ 11 point ရှိရဲအဲ့မှာသူရဲ့ risk pyramid မှာဆိုလို့ရှိရင် more high point more than 20% ဆိုလို့ရှိရင်တော့သူက high ဖြစ်မယ်အဲ့ဒါဆိုရင် annual risk progression က 2% ရှိတယ်လို့ဆိုပါတယ်အဲ့ဒါကြောင့်မို့လို့ barrel screening လုပ်ဖို့လိုရင်အဲ့ဒါဘလို watch လုပ်လဲဆိုလို့ရှိရင်သူတို့ barrel esophagus လို့ diagnose လုပ်ပြီးဆိုရင် patient က fit to undergo surveillance ပေါ့အပြင်ရှင်က50အုံမှပြောရဘယ်ရက်တရားတက်50ကျော်မှဖြစ်တယ်တက်ကြီးရဲ့သူတွေမှာဘယ်ရက်ဖြစ်တယ်ပေါ့နော်ဆိုတင်းကြီး surveillance annual surveillance လုပ်ရမယ်ဒီလိုတွေပြောလို့မရပါဘူးအဲဒါကြလို့သူတို့က undergo surveillance ဆိုတာ endoscopy လုပ်ရမယ် 4 quadrant biopsy every 2 cm apart ကနေပြီးတော့ဘယ်ရက် segment က 3 cm ရှိရဆိုရင် every 2 cm apart 5 cm 2 cm apart ကနေ 4 quadrant biopsy ယူသွားရဆိုတော့ esophagus ကလည်း capillary vessel အများကြီးရှိရ capillary စေအဲ့ခါကျရင်ဘာဖြစ်ရင်သူ့ရဲ့ဓာတ်ထွက်တာအဲ့ဒါသူ့ရဲ့ချင်းချင်းလေးနေမှာအဲ့ဒါ fit to undergo surveillance လို့သူကပြောတာ။အဲ့တော့ dysplasia မရှိဘူးဆိုလို့ရှိရင် surveillance endoscopy every 2 years. No intermittent dysplasia ရှိရဆိုရင် intensive PPI for 8 to 12 weeks. risk factor biopsy rescope လုပ်ပြီးတော့ further biopsy ပြန်ယူမယ်။နောက်က low grade dysplasia ရှိရဆိုလို့ရှိရင်လည်းအတူတူပဲ intensive PPI therapy ပေးမယ်။ပေးပြီးလို့ရှိရင် rescope ပြန်လုပ်မယ်။နောက်တစ်ခါကျရင် high grade dysplasia ရှိမယ်ဆိုလို့ရှိရင်3 လမှပြန်ပြဲခါကျတော့အစီတော့ရမယ်ဓမ္မလို့ရှိရင်သူ့ကိုအဲ3လမှပြန်လုပ်ပြီးတော့မှဆက်ပြီး high grade ဖြစ်နေရဆိုရင်တော့ endoscopic mucosal resection တို့ ablation တို့ endoscopy နဲ့လုပ်နိုင်နေဆိုရင်လုပ်နိုင်မှုဆိုလို့ရှိရင် surgery လုပ်ဖို့လိုပါတယ်ဒါက barrel နဲ့ adenocarcinoma complication ပဲကဲပါဟုတ်ပါနောက်မိကွန်လေးရောအမဆရာတယောက်ကသူကအခုလောဆယ်မှာဆိုရင်သူ first in လုပ်နေပါတယ်ပေါ့နော်fasting လုပ်ချင်းရတဲ့ချီးရာတွေကိုအဖြစ်စေပါတလားဆိုပြီးတော့မေးထားပါတယ်အမဒီ question ရလေ immediate စိတ်ဝင်စားစရာကောင်းတဲ့ question မှာ immediate စိတ်ဝင်စားစရာကောင်းတဲ့ question မှာသူကဒီ fasting နေရာခုကြာခစ်စားလာတာဟုတ်နော်ဥပုသ်ဆောင်တာကလည်း fasting ပေါ့ Ramadan ပဲဖြစ်ဖြစ်တော့ဒီ Buddhist ဥပုသ်တွေပဲကျမတို့ဗုဒ္ဓဘာသာဥပုသ်တွေဆောင်တာပဲဖြစ်ဖြစ်ပေါ့နော်နောက်တစ်ခါကြာလို့ရှိရင်အဲ့ဒါတွေကခစ်အဲ့ဒီဟာကြီးချမ်းမှုလို့ပဲ fasting ကပို့ဆိုးသေးသလားအဲ့ဒါကြောင့်မလဲကြီးရဒီနေ headband ကပို့ဆိုးသေးသလားပေါ့နော်နောက်တစ်ခါကြလို့ရှိရင်အခုနောက်ပိုင်းမှာခစ်စားလာတဲ့ intermittent fasting ပေါ့ intermittent fasting ကလည်းကြီးရဒီခစ်စီသလားဆိုးသေးသလားကောင်းသေးသလားဒါမျိုးတွေကဒီ issue တွေကစိတ်ဝင်စားစရာကောင်းပါတယ်ဒီ question ကလည်း immediate up to date ဖြစ်ပါတယ်အဲ့တော့ intermittent fasting ကအခုခစ်စားလာတဲ့အခါကျတော့ intermittent fasting ကဆိုတာဘာလဲဆိုလို့ရှိရင် that involves the cycling between the fasting and eating focusing less on types of food eaten and instead on when you eat foods ပေါ့နော်အဲ့တော့ common pattern စီက16 to 8ပေါ့နော်16 hour မစားဘဲနေနေမယ်
နောက်တစ်ခါကျရင် each during 8 hours window နောက် 14 မှာ 10 method ဆိုလို့ရှိရင်14နာရီမစားဘဲ fast လုပ်မယ်နောက်တစ်ခါ 10 hour windows နောက် 5 to 2 method ဆိုလို့ရှိရင် limit your calories to 500 for 2 days a week and during the other 5 days မှာတော့ normal diet စားမယ်နောက်က alternate day fasting ဆိုရင် every other day မှာဆိုလို့ရှိရင် 25% normal diet on non fasting day မှာတော့ regular diet ပြန်စားမယ်နောက်က24 hour fast ပေါ့24 hour fast လုပ်မယ်ပေါ့နော်အဲ့ဒါမျိုး24 hour fasting ကို once or twice a week လုပ်မယ်ဆိုပြီးအခါကျတော့လုပ်တဲ့ဟာတွေရှိပါတယ်။အဲ့ဒါတော့ဒီလို24 hour fasting patient တွေလည်းကျမစီကိုလာဘူးတယ်။အဲ့လာတဲ့ခါကျတော့ပထမဆက်စားခြင်းတော့အဲ့တော့ IF ပါတိတ်ခင်မစားသေးဘူး။တိတ်ခင်မစားတဲ့အချိန်မှာပေါ့နော် patient တယောက်ကျမစီကိုရောက်လာတယ်။ patient ကတင့်ငယ်ငယ်ပေါ့ young female ကျန်ကြပိနေပိနေချောလဲချောပါတယ်ဒါသူက24 hour fast လုပ်တယ်ဆိုတော့အတော်အံ့ဩသွားတာအတော်အံ့ဩသွားသူကတော့ application ပိနေလာတာပါဘန်းနဲ့လာတာတော့မဟုတ်ပါဘူးဒါပေမဲ့နောက်ပိုင်းကျမှသူနောက်ပိုင်းကျမှဒီ fasting တွေကခက်စားတယ်ဆိုတာတဖြည်းဖြည်းနဲ့တည်လာတယ်နော်အဲ့တော့ဒီ fasting တွေကတကယ်တမ်းကျတော့ဟိုသူက intermittent fasting ကတဲ့တိချသူ့ရဲ့ research တွေကိုဖတ်ကြည့်လိုက်တဲ့အခါကျတော့ it reduce the acid reflux and improve symptoms ရတဲ့ symptoms ကို improve တာပို့ပြီးရခါကြတော့ဖြစ်စေတယ်လို့ဆိုပါတယ်အဲ့တော့ fasting မှာဆိုလို့ရှိရင် secrete ghrelin ghrelin hormone တွေကပို့ပြီးရခါကြတော့ secretion size increase ဖြစ်မယ်နောက်တစ်ခါကျလို့ရှိရင်နောက် gastrointestinal motility က improve ဖြစ်မယ်နောက်အဲ့ဒါကြောင့်နောက် acid exposure time ကိုလည်းဟိုဒီ gastric emptying related acid exposure time ကိုလည်းသူကနည်းစေတယ်ပေါ့နော်အဲ့လိုမျိုးနည်းစေတဲ့ခါကျတော့သူက GERD ကိုတက်တာစေတယ်လို့ဆိုပါတယ်ဒါပေမဲ့ဒီ fasting နဲ့ပတ်သက်တဲ့ research paper တွေကိုရှာကြည့်လိုက်တော့ paper တွေကတကယ်တမ်းကျတော့ large volume လုပ်ထားတဲ့ဟာတွေတော့မဟုတ်ဘူးဘူပေါ် small volume research တွေ publication တွေများတယ်အဲ့မှာ2018မှာဆိုလို့ရှိရင်သူကအဲ့ fasting သူက Ramadan မှာဆိုလို့ရှိရင် fasting နဲ့ health found that Ramadan fasting does not affect the symptoms of GERD patient တွေ PPI issue ပေါ်ကတော့ PPI တိုက်နေတဲ့သူတွေမှာပေါ့နော်အဲ့ဟိုဒီဟာ why ဒီဟာပေါ့နော် Islam ဥပုသ်ဆောင်းလိုက်လို့ပေါ့နော်သူကပိုပြီးရခါကျတော့ GERD symptom ဆိုးသလားပေါ့နော် anti secretory medication တွေကိုများ off therapy လောက်ရလားဆိုတော့အဲ့ဒါလည်းဘာမှမထူးခြားဘူးလို့ပြောပါတယ်နောက်တစ်ခါကျတော့ဒီပေါ့နော်ဒီကျမတို့ဗုဒ္ဓဘာသာဥပုသ်ဆောင်းတာပဲဖြစ်ဖြစ်ပေါ့နော် Islam ဒီ Ramadan မှာပဲဖြစ်ဖြစ်ပေါ့နော်သူက non fasting stage ကျတဲ့အချိန်ကျတော့ non fasting time ကျတဲ့ခါကျတော့သူက over eating တွေများတယ်ပေါ့နော်အဲ့လို over eating တွေများတဲ့ခါကျတော့အဲ့တော့ဒီဟာချောင်းမို့လို့လေသူကပိုပြီးရခါကျတော့ဒီ GERD symptoms advanced symptoms တွေပြန်တွေ့တဲ့ခါကျတဲ့ခါကျတော့ပြန်ပြီးတော့မစင်စားနိုင်တာလည်းဖြစ်မယ်ဒါပေမဲ့လေဒီဟာကတော့သူကဒီ last volume trial တော့မဟုတ်ဘူးပေါ့နောက်တစ်ခါ2021 study မှာကျတဲ့ခါကျတော့အဲ့ဒီသူကမှာတော့ gut microbiome နဲ့လုပ်ထား microbiome နဲ့လုပ်ထားတာ clinical nutrition journal of clinical american journal of clinical nutrition မှာပါတဲ့ဟာပေါ့နော်သူကအဲ့မှာကြတော့ microbiome နေရာ during the ramadan associated intermittent fasting မှာဆိုလို့ရှိရင်လည်းသူက remodeling ဖြစ်တယ်ပေါ့နော်သူက intestinal putrid production နဲ့ဟိုပို့ပြီးရခါကြတော့များစီတယ်အဲ့ခါကြလို့ရှင် gut health ကိုပို့ပြီးတော့ကောင်းစီတယ်လို့ဆိုပြန်တယ်နောက်တစ်ခါ2021 study မှာ American Journal of Clinical Nutrition မှာလုပ်ထားတဲ့ခါကြတော့လည်းတူတူပဲသူကဒီဟာ non obese individual တွေလုပ်ထားတော့သူကပို့ပြီးရခါကြ fasting ကကောင်းတယ်လို့ဆိုတယ်ဟောဒီ channel လေးကကြတော့လေ intermittent fasting ကိုသူက small volume ပေါ့ 25 participants ပဲပါတယ်အဲ့ထဲမှာအဲ့ participants တွေမှာ9ယောက်ကပဲသူက 16 to 8 intermittent fastingfasting ကိုလုပ် 16:8 intermittent fasting ကိုလုပ်နိုင်တယ်အဲ့လိုလုပ်လိုက်တဲ့အခါမှာ तू ဟာသူစိတ်ဝင်စားကြကောင်းတာတော့ तू ဟာ acid exposure time ကလည်း तू ဟာ intermittent fasting လုပ်တဲ့သူတွေမှာနည်းသွားတယ်နောက်တစ်ခါကျလို့ရှိရင်ဒီ GERD questionnaire တွေကို symptom severity score ကိုလုပ်လိုက်တဲ့အခါကျလည်း symptom severity score မှာ heart pain နဲ့ exacerbation during period of intermittent fasting ကလည်းနည်းသွားတယ်လို့ तू ဟာပြောတယ်အဲ့ဒါဒီဟာလေးကတော့စိတ်ဝင်စားကြကောင်းတယ်ဒါပေမဲ့လေဒီ intermittent fasting နဲ့ GERD ကိုစဉ်းစားမယ်ဆိုလို့ရှိရင် research တွေက limited ဖြစ်နေတယ်။နောက်တစ်ခါကျ promising there are some promising research တွေခုနလို research တွေရှိပြီမဲ့သူတို့ကဒီဟိုပါတော့ large sample size ကလည်းသူက9ယောက်ဆိုတော့နည်းတယ်တကယ်တမ်းကြားတဲ့ခါကျအဲ့ဒါကြောင့်မို့လို့ဒါ intermittent fasting ဟာ reflux symptom
ซีโอตัดตาสีลามตัดตาสีลาสุดาแล้วคอนโทรเวอร์เชียร์ผิดไปเลยแล้วอาจารย์บอกว่าฮัตแมนชีเอพีชินีวูอินเตอร์มิเตอร์เฟสต์เนลูดินเดลามาลูดินลาสุดาแล้วตัวรู้ยี่ช้อยส์ป่ะแต่ตัวรู้เกี่ยวกับฮัตแมนวูว่าเนาะดีคุณอาลงว่ากูนั่งเสงาอย่างมากูอยากกระโดดมาผิดตัวอะไรเลยดูดูเว้ยดีฮัตแมนอ่ะปูเบียขาจ้ารู้ใครจำเสียงแฟนชินเนี่ยด้วยนะเว้ยผิดผิดบ่เนาะปูเบียเราซ่าเลยหาข้างก้าวข้างซ่าเลยขาจ้ารู้ถ้ามันลงไหนเราผิดตัวบ่เนาะไอ้หนามอยู่ในป่าเลยด้วยถ้าเราพิเศษที่อะไรพิเศษแฟนชีเอพิเศษเนี่ย replace symptom ชีเอแต่เนี่ยอินเตอร์มิเดียแฟนชินลงไม่สูงเช่นเนาะตัวเย่ใช้สบายเลยแล้วทุกคนติ๊งโอเคป่ะอาม่าเนาะเมกอนเลยอ่ะเนาะคลีนิ่งไงดิมาฟูอะเลอร์จีเนี่ยชี้ยาดิโอบลูคว่ําชะโลยะไหนเนี่ยสมยอมีท่าบ่าเอ้อาม่าถ้าอะไรอิมเดียนปัญญาท้าบ่าได้ question มาเว้ยฟูดลาจีเนี่ยชี้อาร์ทีอ่ะสุชินชินสิล่ะไม่ရှိหูล่ะปอเนาะฟูดลาจีเนี่ยชี้อาร์ทีอ่ะดีใจตาปอเนาะดีโหลตรงที่ที่ตาปอเนาะตะคนเนี่ยพยายามเลยส่วนเนาะฟูดลาจีเนี่ยชี้อาร์ทีอ่ะสุชินชินเนาะไม่ရှိปอแล้วฟูดลาจีเนี่ยฮัตแมนก็เนเน่ฮัตแมนก็ฟูดลาจีอ่ะ presented with ฮัตแมนปอเนาะแล้วฮัตแมนนี่เนี่ย presenting symptoms in the food allergy la nai ni da yi mae le de kai nai ja le kha ja lo food allergy true food allergy pyo mae so yin no food allergy a khu naw pai ma increasing prevalence phit la de naw pa ma to severe form in ni ne shi nai ni severe form da so lo shin yin anaphylaxis reaction ni phit me skin ni mucosa changes se ti daw ma twei ya nai ni tu ga de kai nai true food allergy de ga immune mediated reaction ni mediated by IgE ya ni pyo ga jan mediate lout de naw pa kha ja lo eosinophilic esophagitis ka ja lo tu ga form of food allergy လို့ပဲပြောရမှာပေါ့เนาะအဲ့ခါကျတော့ဒီ food allergy မှာဒီ allergy food allergy ကိုစဉ်းစားရတော့ food allergy မှာခုနပြောတဲ့ IgE mediated ဖြစ်နိုင်တယ် urticaria တွေ angioedema တွေ bronchospasm တွေလောက်ထိ anaphylaxis reaction ကြီးရနိုင်တယ် non IgE mediated မှာဆိုလို့ရှိရင်တော့ food poisoning တွေကိုခေါ်တာ and then IgE ကြတော့လေနောက်တစ်ခါကျတော့ miss IgE နဲ့ non IgE mediated တွေကတော့ common allergy တို့ eosinophilic esophagitis တို့ eosinophilic gastroenteritis တွေဓာတ်တွေကို food allergy အနေနဲ့သူကတတ်မှတ်တယ်အဲ့မှာ immune mediated get food allergy ပေါ့เนาะအဲနောက်ထပ် entity တစ်ခုကတော့ဒီအရင်နဲ့မသက်ဆိုင်နေတဲ့ celiac disease ပေါ့ celiac disease ကတော့ who beyond our discussion ဆိုတော့ဒါမပြောတော့ဘူး food allergy နဲ့ food intolerance ကကြတော့သူကမတူဘူး food intolerance ကတော့ non immune mediated no သူက pathophys သူမှရင် caffeine လို့เนาะ diamine လို့ဒါမျိုးတွေ pharmacological agent တွေကိုပေါ့เนาะ intolerance ဖြစ်တာအဲ့ဒါကြောင့် symptom ဖြစ်တာ enzyme deficient ဖြစ်တဲ့အခါကျ lactose ဆို fructose ဆိုဒါမျိုးတွေကြောင့် malabsorption ဖြစ်တာဒါမျိုးတွေ food intolerance လို့ခေါ်ရင်အဲ့ဒါ food intolerance နဲ့မှာတခုခုစားလိုက်လို့ဝန်းလျှောတာပဲအဲ့ဒါ food allergy လားဆိုတော့ food allergy ဟုတ်ချင်မှာဟုတ်မေးအဲ့ဒါကြီးက food intolerance ဖြစ်နိုင်ပါတယ်ဥပမာ toxin တွေကြောင့်ဖြစ်တဲ့ reaction တွေပေါ့နော်စားလိုက်လို့ advanced reaction of food ထဲမှာအဲ့ဒါဆိုရင် toxin ညာ toxin related ဓာတ်တွေပေါ့နော်ဒါမျိုးတွေ poisoning ဖြစ်တာကြီးအဲ့ဒါတွေကလည်းတကယ်တမ်းကြားတဲ့အခါကျတော့ food allergy ရဲ့ symptoms တွေလည်းမြင်မဖြစ်နိုင်နေဒါပေမဲ့လည်းအဲ့ဒါတွေကတော့ true food allergy မဟုတ်ဘူးပေါ့အဲ့တော့ food allergy နဲ့ဆိုရင်တော့ IgE mediated ဖြစ်နိုင်နေ non IgE mediated enterocolitis syndrome နေနဲ့လာတဲ့ဟာတွေပေါ့နော်အဲ့ဒါကြောင့်မလို့သူနောက်တစ်ခါကျ miss IgE related ပေါ့ဒါပေမဲ့လည်း symptoms အနေနဲ့ခွဲခြားလိုက်မယ်ဆိုရင်တော့ symptoms တွေမှာ food allergy ရဲ့ food intolerance toxin related တွေကတိတ်တော့ခွဲခြားလို့မရဘူးဒါပေမဲ့တိတ်ချာ detail history ယူမယ်ဆိုလို့ရှိရင်တော့ဒီအနေငယ်တော့ခွဲခြားနိုင်ပါတယ်အဲ့တော့ဒီထဲမှာ GI ဒီနဲ့ mimic ပေါ့နော် heart band နဲ့ mimic ဖြစ်နိုင်တာကဒီ food allergy ပေါ့နော် food associated ပေါ့နော် food allergy miss IgE and non IgE mediated မှာဆိုရင်တော့ eosinophilic esophagitis ဖြစ်နိုင်တယ်။သူက GI like symptoms နဲ့လာမယ် refractory to the management ဖြစ်မယ်။ other symptoms နဲ့ဆိုလို့ရှိရင်တော့ကလေးတွေမှာ feeding dysfunction တွေတို့ food infection တွေလူကြီးတွေမှာ chest pain food infection တွေလူကြီးမှာလည်းလာနိုင်တယ် abdominal pain vomiting တွေindorexia နောက်ကအာလိစတာရေရှင် non specific throat symptoms တွေ global စီနဲ့လာနိုင်ပါတယ်အဲ့တော့ဒီမှာသူက pediatric မှာဆိုလို့ရှိရင်တော့ infant နဲ့ toddler စီမှာသူက feeding difficulty နဲ့လာနိုင်တယ် school age child တွေမှာဆိုရင် vomiting or abdominal pain နဲ့လာနိုင်တယ် adolescent နဲ့ adult တွေမှာတော့ dyspepsia တို့ chest pain တို့ upper abdominal pain တွေ food infection တွေနဲ့လာနိုင်ပါတယ်
အဲ့တော့ဒီ PDF နဲ့နဲ့ EOE ပေါ့နော်အဲ့အားကြီးကသူအသိမကွာချဘူးဆိုပေမဲ့ treatment ဘိုင်းမှာဆိုလို့ရှိရင်တော့ဒီ PDF တွေမှာဆိုရင် topical steroids ပေါ့နော်ပလူတီကာဆုံးလို့ပြောတော့ topic ကိုပို့ပြီးအခါကျတော့ response လုပ်တယ်နောက်တစ်ခါကျလို့ရှိရင် clinical presentation အနေနဲ့ကတော့ပလူတီတွေမှာတော့သူက dyspepsia နဲ့ food infection နဲ့လာနိုင်တယ်နောက်ကလေးတွေမှာကျတဲ့အခါကျတော့ nausea anorexia chest pain abdominal pain နဲ့နောက်က reflux three reflex နဲ့လာနိုင်တယ် clear head pain ကိုသိမပြောပြီးမယ်လေပစက်ထဲကိုဟိုပြန်ထွက်တာအဲနာပြို့တာပေါ့နော်ပြို့တယ်ဆိုပြို့တယ် NS မယ် clear ပြို့တယ် NL လေးပြောတာပေါ့လေသူကဒီ reflex acid regurgitation ချက် clear တအားနေကြီးမပြောနိုင်ဘူးဒါပေမဲ့သူတို့က belching နဲ့လာနိုင်တယ်လေးတွေတက်နေတာတို့ဒါမျိုးတွေနဲ့လာနိုင်တယ် clear ပို့ပြီးရဲ့ခါကျတော့ vomiting နဲ့ complain လောက်တာပို့များတယ်တော့ diagnosis ကြတော့ diagnosis လေးသိကြည့်မတွေ့ရှိဘူးလို့ပြောလူကြီးရကြတော့ diagnosis လေးရှိပါတယ်နောက်ခါကျ allergic predisposition ကကြတော့ခါကျတော့ airway allergy တွေနဲ့သူကတွေ့တတ်တယ် EOE တွေကနောက်တစ်ခါကျတော့ကလေးတွေမှာကျတော့ food allergy ကပို့ပြီးရခါကျတော့စားလိုက်လို့ဖြစ်တဲ့စားဖြစ် food excessive မှာမူတည်ပြီးတော့ကလေး EOE တွေကဖြစ်တာပုံများတယ်နောက်က endoscopy ကြည့်တဲ့အခါကျ endoscopy မှာ ring esophagus stricture တွေလူကြီးတွေမှာပုံများတယ်ကလေးတွေမှာကျတော့အဲ့လောက်ကြီးထီတော့မရှိဘူးဒါပေမဲ့လေ exudates တွေရှိတာဖြစ်နိုင်ပါလေကလေးတွေမှာ endoscopy ကြည့်လို့ရှိရင် elimination diet ပေါ့နော်အဲ့ကြလို့ရှိရင် elimination diet ကတော့ clinical efficacy ကလူကြီးတွေမှာမတည်ကြဘူးဒါပေမဲ့လေကလေးတွေမှာဆိုလို့ရှိရင်တော့ clinical efficacy က proven ဖြစ်ပါတယ်မတည်တဲ့ဟာကိုမစားရဘူးပေါ့အဲ့ဆိုရင်ဒီလောက်ကတော့ food allergy နဲ့တကယ်ကြရင်ဒီ heart band နဲ့ကတော့သူက association ရှိတယ်။နောက်က food allergy က heart band နဲ့လည်းသူက press ဟာပေါ့နော် manifest လုပ်နိုင်တယ်။ eosinophilic is အဲ့ဒါ research အဲ့လူတွေက eosinophilic esophagitis ဖြစ်နိုင်ပါတယ်။အဲ့ဒါကြောင့်မို့လို့ဆရာတို့အနေနဲ့ဒီလိုပေါ့နော်ဒီ complete blood picture ကြီးလုတ်ခဲလိုက်လို့ပေါ့နော်ဒီ clinic မှာပေါ့နော်ဒီလို symptoms ရလာတယ် food association ရှိတယ်လို့ပြောတယ် complete blood picture ကြီးလို့ eosinophilic peripheral eosinophilic အနေငယ်များနေတယ်သူတို့မှာ histo atopy other atopy စတဲ့ရှိရဲ့ဒါမျိုးတွေမှာဆိုလို့ကလေးတွေ adolescent တွေမှာဆိုလို့ရှိရင်တော့ food eosinophilic esophagitis ကိုစဉ်းစားသင့်ပါလေနောက်လူကြီးတွေမှာဆိုလို့ရှိရင်တော့ dyspepsia နဲ့လာတယ် food infection ရှိရဲ့ဒါမျိုးတွေမှာဆိုလို့ရှိရင်လည်း eosinophilic esophagitisဒီကြိုက်တဲ့စကိုစဉ်းစားသင့်ပါလေ။ဟုတ်ပါမှာ။နောက်မေကွန်လေးကတော့အမကြီးရဒီ patient တွေမှာဆိုရင် dyspepsia ဘယ်လိုကာရီတာရစ်စစ်တင်လဲဒါလေးရှိလဲဆိုပြီးတော့မေးထားပါရဲ့အမ။ဒီမျိုးကလည်းကောင်းတဲ့မိကုံးမှာတကယ်တမ်းကျတော့တည်တည်နဲ့မိကုံးမှာအဲ့ဒီမိကုံးမှာဆိုရင် characteristic of dyspepsia ကိုကြီးလို့ပြောလိုက်တဲ့အခါကျတော့အဲ့ကျတော့ dyspepsia တွေကဘယ်နှမျိုးရှိတယ်လဲလို့ကျမတို့စဉ်းစားစရာဖြစ်လာတာပေါ့နော်အဲ့တော့ dyspepsia မှာဆိုရင် type of dyspepsia တွေမှာဆရာတို့ကျောင်းတော်ကသိရတဲ့အတိုင်းပေါ့နော်နှမျိုးခွဲမယ်ကျမတို့က oropharyngeal dyspepsia နဲ့ esophageal dyspepsia ပေါ့ဒါပေမဲ့ဘာမှတကယ်လို့ oropharyngeal နဲ့မဟုတ် esophageal functional ဖြစ်နေနိုင်တာလည်းဖြစ်နိုင်တယ်တစ်တယ်လို့ဖြစ်နေတာပေါ့နော် neuromuscular symptoms ဖြစ်နေရတယ်ဖြစ်နိုင်တယ်ပေါ့ဒါပေမဲ့ဒီကဲတန်းကျတော့ oropharyngeal နဲ့ esophageal dyspepsia ကိုတော့ anatomically ခွဲရမယ်ပေါ့အဲ့တော့မမျိုးနိုင်ဘူးလို့ဖြစ်တယ်ဆိုလို့ရှိရင် other oropharyngeal symptoms ကြီးပါနေရလားအဲ့ဆိုရင် oropharyngeal dyspepsia နဲ့လာတဲ့ patient ဆိုရင် dyspepsia workup ပေါ့နော် shock workup လုပ်မယ်ဆိုလို့ရှိရင်သူ့ကိုအရင်ဆုံးပန်းဟခိုင်းပြီးရှာထုတ်ခိုင်းပြီးအဲ့လို tan ကစစ်တောက်လို့လို့မရဘူး tan က atrophy ဖြစ်နေတယ်ဆိုလို့ရှိရင်ဆရာတို့ကဒါဒီမှာရှိတဲ့ neuromuscular cause ကိုစဉ်းစားရတော့မှာပေါ့เนาะဥပမာ spastic tan နဲ့လာနေရလားเนาะအဲ့ဒါတွေဖြစ်နေတာ tan မှာ fasciculation တွေရှိနေရလားအဲ့သူ့ကို CR ဆိုလောက်ခံလို့ရှိရင် jugular midline မှာမရှိနေဘူးလားနော်သူကစကားပြောကြည့်လိုက်တဲ့အခါကျရင်နေဆယ်တွန်းဖြစ်နေသလားဒါဆိုလို့ရှိရင်ဒါကဆရာတို့ oropharyngeal dyspepsia neuromuscular cause ဖြစ်ပြီပေါ့နော်ဒါဆိုရင် supra-bulbar bulbar non cpe နဲ့တွဲတဲ့ဟာမျိုးတွေဓာမျိုးတွေဖြစ်လာနိုင်တယ်အတမန်လို့ရှိရင် brain cerebral tumor ဓာမျိုးတွေကိုစဉ်းစားနိုင်ပါတယ်အဲ့တော့သူ့ကိုမေးရှင်းလိုက်လို့ပေါ့နော် dyspepsia ရနေတာမနစ်စပီချီအဆိုတာသူဒီ diagnosis မှာဆိုဒီ definition မှာဆိုခဲ့ကိုကကျမတို့က difficulty in swallowing အစာစားလို့ရှိရင်မစားနိုင်မှုဖြစ်တယ်မမျိုးနိုင်မှုဖြစ်တယ်ပေါ့နော်အဲ့တော့ dyspepsia က true dyspepsia ဖြစ်တယ်စားလိုက်လို့မှမစားနိုင်ဘူးဖြစ်နေရဆိုလို့ရှိရင်အဲ့ဒီဟာတွေကနှာခေါင်းကနေပြန်ထွက်တယ်လား nasal regurgitation ရှိတယ်လားဒါဆိုလို့ရှိရင် oropharyngeal dyspepsia ပါအဲ့တော့ esophageal dyspepsia ဆိုလို့ရှိရင်တော့ခုနဟာတွေမရှိဘူးเนาะမရှိဘဲနဲ့သူကဒီ
esophagus မှာမျိုးချလိုက်တော့မှမျိုးနိုင်နေတယ်လို့ဖြစ်မယ်ပေါ့နော် esophagus မှာသူတနေ့ရလေဘေးမှာနေနေတနေ့ရမှာနေနေ point လုပ်တယ်ဒီ point လုပ်တဲ့ patient point လုပ်တယ် pointing area ကတော့တကယ်တမ်းကြတဲ့ခါကျတော့ anatomical location right anatomical location နဲ့တော့ correlation တော့မရှိဘူးပေါ့မရှိပေမဲ့လည်းအဲ့လို point လုပ်နိုင်တယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ true dis esophageal dysphagia ဖြစ်ပြီး true dis esophageal dysphagia ဖြစ်ပြီးဆိုလို့ရှိရင်တော့ GERD patient တွေမှာသူတို့ကဘာကြောင့် dysphagia ဖြစ်မလဲခုနကတော့ကျမတို့က endoscopy ဒါမှမဟုတ် endoscopic type တွေပေါ့နော်ဥပမာဖြင့် non erosive reflux လားဒါမှမဟုတ်ရှင် erosive reflux disease လားလို့ကျမတို့ပြောခဲ့တယ်ပေါ့အဲ erosive reflux disease ဆိုတာဆရာတို့သိတဲ့အတိုင်း inflammation ရှိလို့ erosion နေဆိုတာ inflammation ပဲ inflammation ရှိလို့ dysphagia ရတယ် inflammation ရ Los Angeles ပေါ့နော် grade A ရို့ B B ရို့ဆိုနေတလောက်ကြီးမသိတာပေါ့ dysphagia အဲမဲ့ C ရို့ D ရို့ဖြစ်သွားပြီဆိုလို့ရှင်ဒီ inflammation ရှိပြီဆိုရင်inflammation ဆိုတာဆရာတို့တည်ပြီးသားအတိုင်း pain ရမယ်အဲ့ဒါဆိုလို့ရှိရင်သူက painful dysphagia ရမယ် any esophagitis for not only reflux esophagitis but also to the other esophagitis candida esophagitis herpes simplex esophagitis cytomegalo esophagitis gn pale induced esophagitis g esophagitis ဒီအကုန်လုံးက dys painful dysphagia ရမယ်အဲ့ဒါဆိုရင်ကျမတို့ကဥတိုင်းလို့ phagia လို့ခေါ်ပါမယ် differential diagnosis အနေနဲ့ dysပေးချရဟာ solid ကြောင့်မဟုတ်ဘဲနဲ့ liquid ရော solid ရောနှစ်ခုစလုံးဖြစ်နေပြီပေါ့နော်အဲဆိုလို့ရှိရင်တော့ကျမတို့ကဒါ other different GERD ရဲ့ differential ဖြစ်တယ်ကျမတို့က ecclesia cardia ကိုစဉ်းစားရမယ်အဲဒါဆိုလို့ရှိရင်တော့ esophageal neuromuscular cause ကိုစဉ်းစားရမှာပါအဲ့တော့ esophageal dysphagia ဟာ GERD patient မှာ heart failure တစ်ချိန်တော့တနေ့ငြိမ်းတဲ့ heart failure နေ patient အခု dysphagia နဲ့လာပြီးတော့ရင်သူက alarming symptoms ဆို GERD เนาะသူကအဲ့ဆိုရင် obstructive lesion တွေဖြစ်နိုင်တယ်အဲ့ဒါဆိုရင်အဲ့သူက adenocarcinoma ဖြစ်မှာစိုးရတယ်ဒါဆိုရင် endoscopy လုပ်ကိုလုပ်ရပါမယ်အဲ့ကြတော့ဟိုတိုင်းဒီအဲ့ဒီဒါပေမဲ့လည်းသူကဘာနဲ့ခွဲခြားဖို့လိုလဲဆိုလို့ရှိရင် global sensation နဲ့ခွဲခြားဖို့တော့လိုပါတယ်။ global sensation ဆိုတာအရင်ကတော့ talk တွေမှာလည်းပြောခဲ့ပြီးပါပြီ။ global sensation ဆိုတာ not a dysphagia ဒါပေမဲ့သူက lumpy sensation of the throat အဲ့တော့ patient ကိုမြင်လိုက်တော့ကျွန်တော်မမျိုးနိုင်မှုဆရာကြီးမမျိုးနိုင်မှုဆိုတာကျွန်မလယ်ဘေးမှာနင်းတယ်လို့ပြောမှာမမျိုးနိုင်မှုလို့ပြောအဲ့လယ်ဘေးမှာနင်းတယ်ပေါ့နင်းတာကဘယ်လိုနင်းတာလဲစားမှနင်းတာလားစားပြီးမှနင်းတာလားမစားဘဲနဲ့နင်းတာလားဆိုရင်သူကပုံမှန်ထမင်းစားနေတာဆိုပုံမှန်ထမင်းတော့စားနေတယ်အဲ့ဒါကြောင့်လို့ဒီ esophageal GERD မှာဆိုလို့ရှိရင် dysphagia ဟာ characteristic ဖြစ်တယ်လားဆိုရင်ဒီလို esophageal dysphagia ဖြစ်ရမယ်ဒါဆိုလို့ရှိရင် alarming complaints အနေနဲ့သူကအရေးကြီးတယ်နောက်ခါကျတော့သူက global sensation နဲ့ differentiate လုပ်ရမယ် odynophagia GERD patient မှာ odynophagia ရှိရင်အရေးကြီးတယ် esophagitis ဖြစ်ဖို့လိုပါတယ်ဒါမျိုး patient တွေဆိုရင် GERD patient esophagitis symptoms နဲ့ odynophagia painful dysphagia နဲ့လာရဆိုရင်ဆရာတို့အနေနဲ့ဒါ PPI ကတော့ first line therapy နဲ့စရမှာပါ။ဒါမျိုး patient တွေဆိုရင် endoscopy referral လုပ်ပါတယ်။ပြန်မယ်။ဟုတ်ကဲ့ပါ Now question. Now question လေးကတော့အမ non cardiac chest pain ကဘယ်လိုယောဂတွေမှာအဖြစ်များလဲရှိလဲဆိုပြီးမေးထားပါရဲ့အမ။အနံကရီအချက်စပိန်ကတော့ဒီ question ရတယ် GERD ကိုထက်တဲ့ဝင်သိတဲ့သူကမေးထားတယ်လို့ပြောရမှာပါပဲ။နံကရီအချက်စပိန်ကဒီကဲတန်းကြတဲ့အခါကျတော့ဒီကရီအချက်စပိန်နဲ့နံchest pain is it cardiac or non cardiac ဆိုပြီးရခါကြတော့ကျွာရပင်းစင်မယူခင်တုန်းကတော့တန်းတန်းကြိုင်နဲ့တွဲပြီးရခါကျတော့ဒီ topic ကိုပြောခဲ့ပူပါတယ်။အဲ့ခါကျတော့ဒီnan cardiac chest pain က GERD ကြောင့်ဖြစ်တာလားဆိုစဉ်းစားမယ်ဆိုရင်တော့သူ့ရဲ့ causes တွေမှာဆိုလို့ရှိရင်တကယ်တမ်းကျတော့ musculoskeleton ကအများဆုံးပါ chest pain အနေနဲ့ဆိုရင်เนาะအဲ့တော့ chest true chest problem ပေါ့เนาะ pulmonary problem ညာဒီလောက်ရှိပြီးတော့နောက်တစ်ခါကျလို့ရှိရင် esophageal chest pain က 22% ရှိပါတယ်နောက်တစ်ခါကျ stable angina 11% ရှိပြီးတဲ့ခါကျတော့ acute coronary syndrome က 4% ရှိပါတယ်ဒါကသူက causes of chest pain ပေါ့ဒါပေမဲ့ non cardiac chest pain က esophageal GS a part of the GERD နဲ့လာမယ်ဆိုလို့ရှိရင်တော့ဒီ non cardiac chest pain ကိုဘယ်လို define လုပ်မလဲဆိုလို့ရှိရင် presence of recurrent retrostanic pain in which a cardiovascular causes has objectively been ruled out by cardiologists ဒီမှာကြည့်လိုက်မယ်ဆိုရင် non cardiac chest pain လို့ပြောဖို့အတွက်ဆိုရင် recurrent နဲ့ဖြစ်ရမယ်နောက်တစ်ခါကြာလို့ရှိရင် cardiovascular causes objectively ruled out by cardiologists
physiologist ပြောမှာပေါ့အဲ့တော့ခုန chest pain ရဲ့ causes တွေထဲမှာဆိုရင်ခါရဲ့ chest pain ဟာ proportional လေဆိုပေမဲ့လေ to have life threatening condition ဖြစ်တာဖြစ်တဲ့အတွက် cardiologist က objectively rule out လုပ်ပြီးမှာလေဒါကျွန်မတို့ကပြောနိုင်မယ်အခုခေတ်မှာတကယ်လို့ဒီ recurrent retro standing pain နဲ့လာတယ် ECG ဆွဲလိုက်တယ် ECG က normal ဖြစ်ပေမဲ့ဆိုတဲ့ဆိုပေမဲ့လေဒါ cardiovascular cause ကို rule out မလုပ်နိုင်ဘူးဆိုတာကိုဆရာတို့အကုန်လုံးသိပြီးသားသိပြီးသားပါနော်ဒါမျိုးလိုကာဒီယိုအာကာဒီယက် chest pain လို့ထင်နေပေရှင်ကဘကာရီရူစတန်နေပင်းရှိရဲသူက exertion related လည်းဖြစ်နေမယ်ဆိုလို့ရှိရင်တော့ cardiological advice က mandatory ပါဒါပေမဲ့ဒီ esophageal G ညာကာဒီယက် chest pain ရာ esophageal pain လားတရားပြင် GI အဒီမှာဖြစ်တယ်ခုနကပြောရဲ reflex chest syndrome လား esophagus က sensory input ရှိလို့လားပေါ့ကျွန်တော်တို့ငယ်တုန်းကဒီ esophageal ကဒီလို viscera တွေက sensory input မှာလောက်မများပဲနဲ့ဘယ်လိုဖြစ်တာလဲဆိုရင် sensory input နဲ့ဆိုရင်တော့ acid on an acid reflex တွေကြောင့်ဖြစ်နိုင်တယ် dysmotility aplasia cardiac တွေမှာ chest pain ရတယ်အဲ့ဒါကြောင့်ဖြစ်နိုင်တယ် distension ရတဲ့ခါမှာဖြစ်နိုင်တယ် esophageal spasm chest pain ရတယ်သူက differential diagnosis of cardiac chest pain မှာ esophagitis ခုနပြောသလိုပဲသူက chest pain ရတယ်မြူဝင်တအားကိုနာတာမြူထားတော့ဒါပေမဲ့သူကမြူမနာတာပေါ့အဲ့တော့ esophagus က sensory input ရှိတဲ့အတွက် non cardiac chest pain ရနိုင်တယ်နော် non cardiac chest pain ကအဲ့ဒါကြောင့်ချမ်းမှုလို့ non acid related အနေနဲ့ဆိုရင်တော့ GERD ကပိုပြီးရခါကြဖြစ်နိုင်တယ် non acid related ဆိုလို့ရှိရင်တော့ခုန primary motility disorder functional disorder တွေဒါတွေကဖြစ်တာဖြစ်ပါတယ်နော်အဲ့ဆိုရင် non cardiac chest pain ကိုဒီလောက်ဖြစ်ကြရဆိုရင်တော့မိတဲ့ဆရာကျင့်နေလောက်တဲ့သူထင်ပါတယ်သိင်โอเคပါအမနောက်မေးခွန်းလေးရတော့အမဒီလေး case rate MD ကြောင့်ねဘယ်လိုကြီးရဒီ symptom တွေခံစားရနိုင်လဲဆိုပြီးမေးထားပါတယ်အမဒီလေး case rate MTM ဆိုတာနဲ့ GERD ဆိုရင်ဒါ gastro တကယ်တမ်းကျတော့ဒီလေး case rate MTM ကြောင့်မလို့ GERD symptoms တွေလို့ပြောတဲ့ခါကျတော့ဒီလေး case rate MTMs က MTM ကြောင့်မလို့အများဖြင့် gastric outlet obstruction ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရှင် gastric ဒီလေး case rate MTM ပေါ့ gastroparesis ဖြစ်ရင်လည်းဖြစ်မယ်အဲ့လိုဖြစ်တဲ့ခါကျလို့ရှိရင်ဒီတစ်ခါကြရင်ကျမတို့က plus esophagitis reflux esophagitis တွေကိုတွေ့ရနိုင်တယ်အဲ့လိုတွေ့ရနိုင်တဲ့အခါကြလို့ရှိရင်တော့ reflux esophagitis ရဲ့ symptoms တွေဟောခြင်းဒီဟိုနော် otitis တွေဘာလို့ခံစားရနိုင်တယ်ဒါပေမဲ့ gastroparesis ရဲ့ main symptoms တွေပေါ့နော်ဒီလေး acid emptying ရဲ့ main symptoms အနေနဲ့ဆိုလို့ရှိရင်တော့ heartburn တော့တကယ်တမ်းကြာမပါဘူးသူကအဲ့တော့ postprandial fullness တော့အားလုံးစတားရရှင်တို့ nausea တို့ vomiting တို့ abdominal pain တွေဒါတွေကဒီ symptoms တွေကပိုပြီးရခံကြတော့ dominant ဖြစ်မယ်ဒါပေမဲ့လေအဲ့တော့ဒီ postprandial fullness တို့အားလုံးစတားရရှင်တို့ nausea တို့ vomiting တို့တဲ့မှာကြီးခိုင်နဲ့မှားနိုင်တာကတော့ဘာဖြစ်နိုင်လဲဆိုရင် regurgitation ပါregurgitation ဟာ GERD နဲ့မှားနိုင်နေအဲ့တော့ခါကြတော့ဒီ regurgitation မှာဆိုရင် heartburn က gastroparesis နဲ့ GERD ကိုခွဲမဲ့ဆိုလို့ရှိရင် gastroparesis တွေမှာဆိုရင် regurgitation ကြာလာတဲ့ postprandial fullness တွေစတိုင်အားလိစတိုင်ရှင်းနေပေါ့နော်ခင်ဗျာစာနေရတာပိုပြီးရခါကြတော့များပြီးရခါကြတော့ regurgitation ကပိုပြီးတော့ dominant ဖြစ်မယ် heartburn က dominant မဖြစ်ဘူးပေါ့အဲ့ခါကြတော့ဒါ GERD နဲ့ဒီလေး FCMT ကဒီလိုခွဲနိုင်ခွဲခြားရမှာပါโอเคပါအမနောက်မေးခွန်းလေးရတော့အမဂျီရဒီ patient တွေမှာဘယ် imaging တွေသုံးဖို့လိုပါလဲဆိုပြီးမေးထားပါတယ်အမ diagnosis workup of GERD ပေါ့เนาะ GERD ရဲ့ diagnosis workup အနေနဲ့ဆိုလို့ရှိရင်เนาะ GERD diagnostic menu ဆိုပြီးတော့အရင်တုန်းကပြောသွားပါတယ်အဲ့ပြောတဲ့အထက်မှာဆိုလို့ရှိရင် diagnosis မှာ dual symptom based questionnaires တွေ symptomatic diagnosis ကပုံအရေးကြီးတယ်ခုနပြောတဲ့ heartburn နဲ့ regurgitation ဆိုလို့ရှိရင်သူက GERD ရဲ့ diagnosis က nearly 90% တေချာမြေ 85% လောက်သူ diagnosis accuracy ရှိရယ်ဒါမှမဟုတ်လို့ရှိရင် PPI test လုပ်မယ်ဆိုလို့ရှိရင်လည်း7 to 14 days PPI test လုပ်မယ်ဆိုလို့ရှိရင်လည်းဒါ diagnosis accuracy က 80% ကျော်ပါတယ်နောက်ခါကျနောက်တစ်ခုကတော့ endoscopy လုပ်နိုင်တယ် barium esophagogram လုပ်နိုင်ပါတယ်နောက် manometry လုပ်လို့ရတယ်နောက်ခါကျလို့ရှိရင် 24 hour pH monitoring လုပ်လို့ရတယ်နောက် impedance testing တွေနောက် combined impedance and pH testing တွေလုပ်လို့ရပါတယ်အဲ့တော့ဒီလိုလုံးလို့ရတဲ့အထက်မှာပေါ့နော် imaging modality တွေကိုကြည့်မယ်ဆိုရင်တော့ကျမတို့က imaging မှာဆိုလို့ရှိရင် endoscopy နဲ့
bilirubin isopegogram ပါပါမယ်ဒါပေမဲ့အားလုံးသိတဲ့အတိုင်း bilirubin isopegogram က GRD ရဲ့ complication တွေထဲမှာပါ adenocarcinoma တစ်ခုကိုပဲသိလို့ရမယ်ဒါမှမဟုတ်ရင် papillary structure ကိုပဲကျမတို့ကသိလို့ရမယ်ဖြစ်တဲ့အတွက် bilirubin isopegogram ကဘောနော် uncomplicated GRD မှာတော့ diagnosis မှာသူက useful မဖြစ်ပါဘူးအဲ့တော့အဓိက imaging ကတော့ endoscopy ပါအဲ့တော့ there is ဒါပေမဲ့လေ GRD က there is no single diagnostic gold standard for GRD currently a best approach ကdu relies on multiple steps and a symptom based approach ကနေတွားမယ် diagnosis GRD က symptom based နဲ့ပဲတွားပြီး do not require endoscopic confirmation ဒါပေမဲ့လေဒီ imaging တွေထဲမှာတော့ endoscopy ကသူက reflex symptoms ရှိရဲ့ dyspepsia တွေ anemia တွေ weight loss တွေ PD တွေ recurrent vomiting တွေရှိရဆိုရင်အရေးပါပါတယ်အဲ့တော့ဒီ GRD မှာကျမတို့ကဒီ diagnostic endoscopy အကြောင်းကိုပြောမှာ diagnostic workup ကိုပေါ့နော်ပြောမယ်ဆိုလို့ရှိရင် diagnostic workup မှာ endoscopy အမှနောက်တစ်ခုဖြစ်သွားတယ်ဒီဟာ diagnostic workup ဖြစ်သွားတော့ diagnostic workup ကိုပဲအရင်ဖြေလိုက်ပါမယ်เนาะ။ GRD က diagnostic workup အနေနဲ့ဆိုလို့ရှိရင်ကျမတို့ကဘာလုပ်မလဲဆိုရင် prevalent symptoms or suspicious of GRD ရှိရပေါ့เนาะ။ typical symptoms ရဲ့ heart pain တွေ regurgitation တွေ esophageal chest pain တွေရှိရဆိုလို့ရှိရင် anti secretory trial ပေးရမယ်။ပေးပြီးတဲ့အခါကျလို့ရှိရင် physiological evaluation တွေလုပ်နိုင်ရင်လည်းလုပ်ဖို့ဒါနောက်ဆုံး lion consensus ကပြောတာပေါ့။နောက်ခါကျလို့ရှိရင်သူ adjunctive အနေနဲ့ဆိုရှိရေเนาะသူอ่ะဒီဟိုပေါ့ behavior therapy တို့ဓာမျိုးတွေပေးမယ်ပေါ့ atypical တွေကြာလို့ရှိရင်တော့ဒီ endoscopy ကိုမပါဘူးသူ pH monitor endoscopy လုပ်မယ်ဒါမှမဟုတ်လို့ရှိရင် atypical တွေ endoscopy လုပ်လိုက်မယ်လုပ်လိုက်လို့မှဆက်ဘာမှမရှိဘူးဆိုရင်တော့ pH impedance monitoring တွေလုပ်မယ်နောက်တစ်ခါကြာလို့ရှိရင် chronic cough တို့ chronic asthma တို့ ਨੇ လာတယ်ပေါ့เนาะဒါရေဆိုလို့ရှိရင် endoscopy လုပ်ဖို့လုပ်မယ် pH impedance or wireless pH monitoring တွေနောက်ခါကြာလို့ရှိရင်ဒီ HRM ပေါ့เนาะဒီ high risk ဒီ symptomatology လို့ပါမယ်။ Now atypical symptoms တွေလာတယ် hoarseness တို့ globus တို့ဓာမျိုးတွေနဲ့လာရဆိုလဲ endoscopy လုပ်မယ် pH impedance or wireless pH monitoring နဲ့ high risk resolution symptomatology လို့မယ်လို့ပြော။အဲ့တော့ဒီ updates modern updates to modern diagnosis of GRD Lyon consensus 2.0 version ကတကယ်တမ်းကြာလို့ရှိရင်ကျမတို့တွေ practical မဖြစ်ဘူးပေါ့။ဘာလို့ဆိုတော့ तू က endoscopy နဲ့မကဘူး pH monitoring နဲ့ high resolution symptomatology တွေပါနေရဆိုတဲ့အခါကျတော့ဒီကိစ္စက practical မဖြစ်ဘူးပြောရမယ်။အဲ့တော့ဒီ clinical channel of medicine မှာပါတယ်။သူက managing GRD ပေါ့နော် practical approach ဆိုရဲဟာတော့ဒါတော်တော်လေးကျမတို့အတွက်ဒီ practical ဖြစ်တယ်လို့ပြောရမယ်။အဲ့တော့ GRD မှာ symptoms က uncomplicated ဖြစ်တယ်။ alarming complaint တွေမရှိဘူးလားရှိသလား alarming complaint တွေရှိရဆိုလို့ရှိ symptomatic တိုင်း symptom ကhard pain နဲ့လာတယ်။ဒါမှမဟုတ်လို့ alarming symptoms တွေမရှိဘူးဆိုလို့ရှိရင် PPI therapy PPI test လုပ်လိုက်မယ်။လုပ်လိုက်ပြီး12 weeks မှာပြန်ပြည့်အခါကျတော့patient ကိုခေါ်ပြည့်အခါကျတော့ patient ကိုပြန် observe လုပ်မယ်အဲ့မှာ symptom improvement ဖြစ်တယ်ဆိုလို့ရှိရင် PPI therapy ကို8 weeks အထိထားလိုက်မယ်8 weeks ထားလိုက်မှ response ဖြစ်တယ်ဆိုလို့ရှိရင်တော့ lowest possible dose ကိုထားပြည့်အခါကျတော့ taper လုပ်သွားမယ်နောက်တစ်ခါကျလို့ရှိရင်ဒီတကယ်လို့patient ရ alarming complaint တွေရှိရဲမို့နော် dyspepsia တို့ otitis bleeding တွေ weight loss တွေရှိရဲ early septal vomiting တွေရှိရဲဆိုရင်တော့ endoscopy လိုပါတယ်အဲ့တော့ endoscopy က imaging နဲ့ဒီမှာအသုံးချတာပေါ့နော် endoscopy လိုတယ် endoscopy မှာ normal ဖြစ်တယ်ဆိုလို့ရှိရင်သူ့မှာ esophageal symptoms တွေလည်းမရှိဘူးဆိုလို့ရှိရင်တော့ကျမတို့ကအဲ့ဒီ esophageal symptoms တွေရှိနေတယ် endoscopy က normal ဖြစ်တယ်ဥပမာဖြင့် ear nose throat ENT ကို refer လုပ်မလားပေါ့နော် allergy service ကိုသွားမလားဒီလိုမျိုးသွားဖို့လိုပါလေနောက်တစ်ခါ food allergy စဉ်းစားမလားပေါ့ဒါမျိုးစဉ်းစားဖို့လိုတယ်နောက် EGD က abnormal ဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီမှာ erosive reflex disease ပေါ့နော် erosion တွေရှိနေတယ်ဆိုရင်တော့ဒါ treatment ကို PPI နဲ့ဆက်ပြီးရခါကျတော့ပေးမယ်ပေးပြီးရခါကျတော့ treatment ကို monitor လုပ်ရပါမယ်နောက်တစ်ခါကျတော့ esophageal ဒီ scopy ကနော်မယ်ဖြစ်တယ် extra esophageal symptoms တွေမရှိဘူးမရှိဘူးဆိုရင် NERD ဖြစ်ပြီးအဲ့ဒါဆိုလို့ရှိရင် pH monitoring သူကလုပ်ခိုင်းတယ် pH monitoring လုပ်ပြီးရခါကျ pH monitoring က app လုပ်နိုင်တယ်ဆိုရင် pH monitoring လုပ်ပေါ့မလုပ်နိုင်ဘူးဆိုလို့ရှိရင်တော့ကျမတို့ကဒီမှာ PPI နဲ့ဆက်ပြီးရခါကျတော့PPI ပေးပြီးတော့ပြန် monitor လုပ်ဖို့လိုမယ် pH monitoring လုပ်နိုင်နေဆိုရင်တော့လုပ်ပြီးရခါကျ optimize the medical therapy abnormal ဖြစ်တယ်ဆို normal ဖြစ်တယ်ဆိုရင်တော့ consider the functional heart pain ဓမ္မမုံရဲ့ reflex hypersensitivity ဖြစ်ပြီးဆိုတော့ functional dyspepsia functional heart pain နဲ့ functional dyspepsia hypersensitivity မှာပေးတဲ့ treatment တွေကိုကျမတို့ကဆက်ပြီးတော့ပေးဖို့လိုပါတယ်ဘာမှ
น้องเมย์คนนี้ยาอ่ะมาชี้ยาดีทรีทเมนต์ในปัตตานีเมย์คนนี้มีท่าป่ะมาทรีทเมนต์เนี่ยปัตตานีอ่ะค่ะจ้ะแล้วมีท่าในเทมาดาก็จม่าทรีทเมนต์เนี่ยปัตตานีมีคนเนี่ยมาဆိုလို့ရှိရင် question 9အနေနဲ့စုပေါင်းပြီးရခါကျတော့ဖြေလိုက်တာပေါ့เนาะအဲ့တော့ทรีทเมนต์ကခုနဆရာတို့တည်ပြီးသားအတိုင်း pharmacological factor sorry ပါpharmacological therapy ရှိမယ် non pharmacological therapy ရှိမယ် surgical therapy ရှိမယ် endoscopic therapy တွေရှိပါတယ်ဒါတော့အားလုံးသိပြီးသားအတိုင်းပါအဲ့တော့ live ဒီ pharmacological therapy non pharmacological therapy နေနဲ့ဆိုရင်တော့ life time measures တွေရှိမယ်အဲ့အားလုံးသိတဲ့အတိုင်း small and medium ရမယ်တို့တော့ avoid eating late at night 2 to 3 hours before sleep elevation of the neck to bed or sleep in left lateral position ပေါ့နော်ဒါ lose weight reduction တွေစဉ်းစားရမယ်နောက်တစ်ခါကျလို့ရှိရင် smoke စိလေးတောက်တယ်ဆိုရင်စိလေးဖြစ်ရမယ် dietary modification နေနဲ့ဆိုလို့ရှိရင်တော့သူက weak association ဖြစ်တယ်ဆိုပေမဲ့ weak evidence ဖြစ်တယ်ဆိုပေမဲ့သူကဒီဟိုအနစမ်တမက်တစ် improvement လည်းရှိပါတယ် complication တွေကိုလည်းနည်းစီရဲဒါကြောင့်မို့လို့ dietary modification ကို advice လုပ်ဖို့လိုတယ်နောက်တစ်ခါကျတော့ဥမာအဖြစ်တချို့ food တွေပေါ့နော်ဥမာဒီ contaminated တွေပေါ့နော်ဒီစုတဲ့ဟာတွေအဲ့ဒါတွေอ่ะပေါ့နော်တကယ်တမ်းကြားတဲ့ခါကျ evidence မရှိဘူးလို့ပြောတယ်ပေါ့နော်ဥမာဟိုပေါ့ carbonated juice တွေပေါ့အဲ့ဒါမျိုးတွေ evidence မရှိဘူးပြောတယ်ဆိုပေမဲ့လေဒါကတော့ဒီ complication တွေကိုသူကခွဲနေတယ်တော့နောက် patient တွေကလည်းဖြစ်များတာဖြစ်တဲ့အတွက်ဒီလို food တွေကိုဆိုလို့ရှိရင်တော့ရှောင်သင့်ပါတယ် other food which irritate the inflamed esophagus mucosa ပေါ့နော်ဥမာတားနေချင်တဲ့ဟာတွေပဲ citrus တွေဒါမျိုးတွေရတယ်တူတူပဲစောင့်သင့်ပါတယ် patient တွေ improvement abide in the particular substance or patient ရဲ့ report ကိုလည်းပြန်ပြီးရခါကျတော့ချို့ဟာတွေရှောင်လို့တက်တာလားမတက်တာလားပြန်မေးဖို့လိုပါတယ်နောက်တစ်ခါ acid pocket theory ပေါ့နော်မအစစ်ဒီနောက်ထပ် treatment ကဆို pharmacological management နဲ့မှာဆိုလို့ရှိရင်ကျမတို့ကဒီ acid GERD ရဲ့ pathogenesis ကိုစဉ်းစားရခါကျ pathogenesis မှာဆိုရင် lower esophageal sphincter relaxation ကြောင့်ဖြစ်တာပေါ့နော်နောက်တစ်ခါကျလို့ရှိရင် acid clearance mechanism မကောင်းလို့ဖြစ်တာပါအခုဖြစ် esophageal paresis ကြောင့်ဖြစ်တာနောက်တစ်ခါကျလို့ရှိရင် delay gastric emptying ကြောင့်မလို့ဒါပေါ့နော် reflux ဖြစ်လာတယ်ဖြစ်နိုင်တယ်ပေါ့နော်ဒီလိုမျိုးပြောခဲ့ရင်နောက်ထပ် mechanism တစ်ခုအနေနဲ့တော့ acid pocket theory ပါacid pocket theory ကဒီ acid ကဒီ upper layer of the bono the supernatant fluid of during digestion မှာဆိုလို့ရှိရင် upper layer of the supernatant fluid မှာဆိုလို့ရှိရင် pH က quite high 1 to 6 ပြီးတော့ဒီ acid pocket ကနေတဲ့အခါကျတော့ reflux နဲ့သွားတဲ့အခါကျတော့ပိုပြီးတဲ့အခါကျတော့ GERD မှာ symptoms တွေကို postprandial GERD မှာပိုဆိုးစေတယ်လို့ဆိုပါတယ်အဲ postprandial ဟတ်ပန်းရတဲ့သူတွေမှာဆိုရင်သူပြန် hiatus hernia ရှိတဲ့သူတွေမှာဆိုလို့ရှိရင်သူကပိုပြီးတဲ့အခါကျတော့ပိုပြီးတော့ဖြစ်တယ်လို့သူကဆိုတယ်ဒီအဲ့ဒါကြောင့်မို့လို့ဒီ acid pocket နဲ့ hiatus hernia ရတဲ့သူတွေမှာဆိုလို့ရှိရင် acid reflux 7 to 2% of transient esophageal symptom relaxation accompanied by acid reflux and when the hiatus hernia ရှိရင် 70 to 85% of TLE SR accompanied by acid reflux ပါ။အဲ့ဒါကြောင့်မို့လို့ GERD treatment မှာဆိုလို့ရှိရင် agenic က very အနေနဲ့သူ natural polymer extracted မှာဒါကတော့ဒီ GKS system မှာမကြာခဏပြောသွားတဲ့ဟာပါ agenic က wrap အနေနဲ့သူကနေပြီးခါကြတော့ add တုပ်ပြီးတော့ reflux into the esophagus before the gastric content အဲ့ဒါမို့လို့ physical barrier အနေနဲ့ reflux ကိုသူက content ကိုသူက provide လုပ်တယ်လို့ဆိုပါတယ်အဲ့ဆောင်လို့သူကဒီ mild moderate GERD မှာပေါ့နော် Asia Pacific Professor Kylie Go ပေါ့နော်အခုအဲ ควินလွန်သွားပြီဖြစ်တယ်ပေါ့ဆရာကြီးကဥဆောင်ပြီးတော့လုပ်ခဲ့တယ်ပေါ့နော် Asia Pacific Consensus of the GERD မှာတော့ treatment consensus ဆို mild moderate GERD မှာ LGNIC ကိုသူက first line management အနေနဲ့သူကပြောထားပါတယ်ဟုတ်ကဲ့ပါမှာအဲ now ခါကြတော့ဒီ LGNIC အပြင်ပေါ့နော် other PPI other treatment တွေနေဆိုလို့ရှိရင်တော့ကျမတို့က PPI main of treatment ကတော့ PPI မှာ PPI ဟာဆိုလို့ရှိရင်တကယ်တမ်းကြတဲ့ခါကြတော့ issue RNA ဆာမယ်ဆိုရင်သူက reflux esophagitis ဒီမှာ mucus healing rate ကိုသူကကောင်းစေပါတယ်အဲ PPI therapy ပေးမယ်ဆိုရင်ခုနပြောသွားတဲ့ algorithm နဲ့ပါသလို8 weeks ပေးမယ်ပေးပြီးလို့ရှိရင်ပြန် monitor လုပ်မယ်သက်တာတွေဆိုရင် taper off လုပ်ပါမယ်အဲ taper off ကပြန်ပြီးရဲ့ခါကြတော့ reflux နဲ့လာတယ်ဆိုလို့
ှင်ကျွန်မတို့အနေနဲ့ဒါပြန်ပြီး on demand တဲ့ပြီး navigation ကိုပြန်ပြီးလုပ်ရရင်ဒါမှမဟုတ်လို့ရှိရင်ခုနကတော့ complicated GERD တွေ barrier esophagus တွေဖြစ်ပြီးဆိုလို့ရှိရင်တော့ long term GERD ပြီးဖို့လိုပါတယ်အဲ့ဒါကြောင့်မို့ long term GERD long term PPI therapy တွေပြီးလာတဲ့ခါကျလို့ရှိရင်ဒီ PPI ဟာဆေးဖြစ်ရလားဆိုတဲ့ issue တွေပေါ်လာပါတယ်နောက် patient တွေကလည်း heart band ဖြစ်ရခါကျရင်ဒီဟာလေးတောင်းနေတက်တာတွေဆိုတဲ့ခါကျတော့ရေရှည်တောင်းနေတဲ့ဒီအဲ့ဒါတွေမှာ PPI safety ရ issue ဖြစ်လာပါတယ်နောက်မေးခွန်းလေးကအမအခုပြောဆိုမျိုးပဲအမ PPI ကိုရေရှည်အသုံးပြုမှန်ဆိုရင်နောက်ဆက်တွဲအနေနဲ့ဘယ်လို communication တွေရှိလာနိုင်လဲဆိုပြီးတော့မြင်မြန်ထားရပါအမအဲ့တော့သူက PPI ကဒါပေမဲ့ GERD မှာခုနလိုမင်း definite solution ဟုတ်ရနေတာပေါ့နော် symptoms က PPI ကရက်လိုက်တဲ့အခါမှာဆိုလို့ရှိရင် symptom ပြေပြင်းဖြစ်နိုင်တယ်နောက်က acidity က reduce ဖြစ်သွားတယ်ဒါပေမဲ့လေဘောန acidity လို့တက်ခါကြရင် acidity က reduce ဖြစ်သွားပြီးမြဲလေ frequency and volume of reflux ကနည်းချင်မှနည်းသွားမှာပေါ့နော် impedance studies တွေမှာတွေးရနိုင်တယ်ပေါ့နောက်တစ်ခါကျတော့ PPI တကယ်တမ်းကျတော့အဲ့ဒါဆိုလို့ရှိရင် PPI ကဒီလိုလူမျိုးတွေအတွက်မှာသူက definite solution တော့မဟုတ်ဘူးပေါ့ဒါပေမဲ့လေ erosive esophagitis မှာကြားတဲ့ခါကျတော့ဒီ PPI က mucosal healing အတွက်အသုံးပို့ပြီးတော့အသုံးကျတယ် 85-90% mucosal healing ရစေတယ်နောက် symptomatic response ကတော့တကယ်တမ်းကျ mucosal healing rate နဲ့85-85% mucosal healing rate ရှိရလို့သူကဆိုရယ် symptomatic response မှာတော့เนาะ mucosal heal ဖြစ်တိုင်း symptom ကတော့မတက်တာကိုအဲ့ဒါကြတော့သူကဒီ esophagus lower end of esophagus က hypersensitive ဖြစ်နေလို့ပေါ့ acid ကိုဒါမျိုးတွေဖြစ်နေတယ်ဖြစ်နေနေတယ်ဒါမို့လို့ PPI ကတခါလေးကြားလို့ရှိရင် PPI failure တွေဖြစ်လာတာပေါ့เนาะအဲ့တော့ PPI failure တွေမှာလည်း compliance တန်ဖိုးလို့ concomitant functional disorders နဲ့တွဲနေလို့ GERD မဝင်တဲ့ eosinophilic esophagitis များဖြစ်နေသလားနောက် any ဒီဘောနော non erosive တွေမှာဆိုလို့ရှိရင်လည်းသူက PPI response ကနေနေတဲ့ဒါမို့လို့ PPI therapy ရလေ GERD အတွက် mainstay treatment လို့ပြောရင်မယ်လေသူမှာစဉ်းစားဆရာ issue တွေရှိရဒါပေမဲ့လေ erosive esophagitis မှာတော့ဒါ PPI ကတကယ်ကို definitive therapy ဖြစ်မယ် PPI နဲ့ other acid blockers တွေပေါ့ဥပမာ bone pressure လိုမျိုးဟာမျိုးပေါ့နော်အဲ potassium channel blocker တွေဆိုလို့ရှိရင် acid တွေက erosive esophagitis မှာသူ proven value ရှိတယ်ဒါပေမဲ့လေ PPI ကဒီ PPI failure တွေလည်းဖြစ်နိုင်တယ်နောက်တစ်ခါကြာလို့ရှိရင် symptoms ကလည်း PPI ရလဲလို့ရှိရင်ပြန်ပြီးတော့ recurrence ဖြစ်နိုင်တယ်အဲ့ဒါတကယ်လို့ PPI ကဒီလို symptom recurrence ဖြစ်လို့ဆက်ပြီး long term တောက်နေရဆိုရင် safety consideration တွေရှိတာလေအဲ့ခါကြာတော့အလုံး COVID pneumonia မှာတည်ပြီးသားအတိုင်း COVID pneumonia ပေါ့ community acquired pneumonia တွေပို့ပြီးရခါကြာတော့ဖြစ်စေတယ်နောက်က hypergastrinemia ရစေတယ်အဲ့ကြာလို့ gastric pandemic lymph body pain association ရှိရဲ gastric carcinoid ဖြစ်နိုင်တယ် atrophic gastritis ဖြစ်နိုင်တယ်လို့ theoretically မှာဆိုပါတယ်နောက်က entry infection ဒါကတော့ proven evidence ရှိရဲ entry infection ဖြစ်နိုင်တယ်မမကြာခဏဝန်းလျှော့တာပေါ့เนาะ community မှာလျှော့တိုင်းဝန်းလျှော့မယ်အခုဆိုလို့ရှိရင် colitis colitis ဆိုဖြစ်တဲ့ enterocolitis ဖြစ်တယ်ဆိုရင်သူတို့ကပို့ပြရခါကြတော့အဖြစ်များတယ် PPI ဖြစ်တဲ့သူတွေမှာနောက်က vitamin B12 absorption ဖြစ်နိုင်တယ် hip fractures ဖြစ်နိုင်တယ် magnesium deficiency ဖြစ်နိုင်တယ်လို့ဆိုပါတယ်ဒါပေမဲ့လေဒီလို PPI safety consideration တွေရှိလို့ PPI therapy ကိုဟိုပေါ့နော် long term happen နေရှိတဲ့သူတွေ sorry long term GERD severe GERD နောက်တစ်ခါကျတော့ဒီ complicated GERD barrett is evidence endoscopic evidence of barrett esophagus ရှိတဲ့သူတွေဒါမျိုးတွေမှာ long term PPI ကိုမတောက်သင့်ဘူးလားအဲ့တော့ဒီ PPI ဒီလို PPI ရဲ့ safety considerations ဒီ issue တွေဟာတကယ်တမ်းကျတော့လူတိုင်းဖြစ်နေသလား proven evidence ရှိသလားပေါ့ဒါမျိုးကြည့်တဲ့အခါကျတော့လေတကယ်တမ်းကြားတဲ့အခါကျတော့ဒီဟိုပါပေါ့ entry infection ရလွဲပြီးတော့ other AGA ရဲ့အဲ့GERD guidelines အရာဆိုလို့ရှိရင်တော့သူကဒီ entry infection ရလွဲပြီးတဲ့ခါကျတော့ proven ဟိုပါပေါ့နော် evidence အနေနဲ့ evidence ကတော့တအားနဲ့မခိုက်ပါဘူးလို့ဆိုပါတယ်ဒါပေမဲ့လေ perimenopausal patient တွေမှာကျမတို့ကဒီ post menopausal patient တွေမှာ GERD နဲ့လာရဆိုရင်တော့ long term PPI ကိုစဉ်းစားသင့်တယ်ဘာလို့ဆိုရင် post menopausal တွေက osteoporosis ဖြစ်နိုင်တယ် non-term PPI ပေးထားရဆိုရင် fracture တွေဖြစ်လာမှာစုရတယ်ဒါတွေကိုစဉ်းစားသင့်တယ်နောက်တစ်ခါကျလို့ရှိရင်အဲ family history of the gastric cancer ရှိတဲ့သူတွေမှာလည်းအတူတူပဲ atrophic gastritis ပ
ပို့ပြီးရခါကြတော့သူတို့ radically ဖြစ်နိုင်တယ်လို့ဆိုရဲအဲ့ဒါကြောင့်မို့လို့ဒါမျိုးတွေမှာမသုံးသင့်ဘူးနောက်တစ်ခါ elderly patient တွေမှာလည်းပြင်ဟလုံးတန်းပြပြိုင်ပေးထားရဆိုလို့ရှိရင် community အကွာရ pneumonia ညနိုင်တဲ့အလားအလာရှိရဲအဲ့ဒါကြောင့်မို့လို့ဒါတွေရဆိုလို့ရှိရင်တော့ non tan ppi မှာတကယ်တမ်း definitive indication မရှိဘဲနဲ့မသုံးသင့်ပါဘူးနောက်က PPI က interaction ရှိနိုင်တယ်ဒါတွေနဲ့လည်း interaction ရှိနိုင်တဲ့အတွက်ဒါ PPI ပေးတဲ့အခါမှာစဉ်းစားသင့်ပါလေ PPI ဟာ means ကဖက်စနာခုနပြောတဲ့လူပြန်ပြည့်ခါကြတော့ evidence စီလို့စဉ်းစားသင့်ပါလေဒါပေမဲ့ base မှာတော့ long term မသုံးသင့်ပါဘူး as a thing in our question နောက် question လေးကအမသူကလေဟိုตัวลองทําไม่ติ้งเนี่ยอันเทอราปีโหอ่ะเพจเฉยมาไปเต็มบาเลยสุอย่ามีท่าบาเลยอ่ะมาอ๋อเนี่ยน้องแต่น้องแต่ maintenance therapy ก็เอ่อ CPHERT คุณน่ะပြောได้แต่ใช่มั้ยเนาะ CPHERT นี่มาဆိုလို့ရှိရင်เนาะ long term maintenance therapy ไปโอ symptom มาหมูทีပြီးတော့စဉ်းစားရမှာမြဲဒါပေမဲ့ definitive indication for long term maintenance therapy ก็เอ่อ very long segment or short segment very esophagus แล้วก็ low grade dysplasia ရှိရဆိုလို့ရှိရင်ဒါ long term maintenance therapy ก็ดูပါတယ်နောက်ခါကျတော့ဒီဟိုอ่ะပေါ့เนาะဟုတ်ဒီ CPHERT RTD မှာဆိုလို့ရှိရင်လည်းတကယ်တမ်းကြာတဲ့အခါကျတော့ဟို PPI refractory ဖြစ်ခဲ့ပြီပေါ့နော် symptom မတက်တာကိုဖြစ်ခဲ့ပြီဆိုလို့ရှိရင်တော့ other differential ကြီးစဉ်း long term maintenance therapy ပေးဖို့အတွက်ဆိုလို့ရှိရင်တကယ်တမ်းကြာတဲ့အခါကျတော့ကျမတို့က GERD diagnosis ဆင်မှာဒီဟာဒီ heart band ကပေါ့နော်တကယ်တမ်း definitive GERD ကြောင့်ဖြစ်နေတာလား symptom ကြောင့်မို့လို့ long term PPI therapy ကိုပေးမယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ heart band ကGERD ကြောင့်ဖြစ်နေတာမဟုတ်ဘဲနဲ့ other differential တွေကြောင့်ဖြစ်နေတာဖြစ်မှာဆိုရတယ်အဲ့ခါကျတော့ဗမာနိုင်ငံလိုနေရာမျိုးမှာတော့အဲ pH 24 pH study လိုမျိုးလို pH and impedance study combination လိုမျိုးလို့ကျမတို့မလုပ်နိုင်တဲ့နေရာဖြစ်တယ်ဆိုလို့ရှိရင်တော့ကျမ other causes တွေကို exclude လုပ်ဖို့လိုမယ် even especially eosinophilic esophagitis မျိုးဖြစ်နေသလားဒါမှမဟုတ်လို့ရှိရင် functional heart band များဖြစ်နေသလားပေါ့เนาะဒါမျိုးတွေစဉ်းစားဖို့လိုမယ်ပေါ့เนาะအဲအားကြောင့်မို့လို့ဒီ long term maintenance therapy ကြီးit wish ကြောပြည့်ခါကြတော့ကျမတို့ကပြင်မယ်ဆိုလို့ရှိရင်ခုနပြောတဲ့ PPI ရဲ့ safety considerations တွေကိုရောမှတ်လို့ရှိရင်ဒီက definite indication ရှိရလားဆိုတာကိုရောပြန်ပြည့်ခါကြတော့စဉ်းစားဖို့လိုပါမယ်ဒါပေမဲ့ endoscopy လုပ်လိုက်လို့မှ erosive esophagitis ဖြစ်နေပြီးမှတ်လို့ CPR informal erosive ပဲဖြစ်ဖြစ် non CPR erosive ပဲဖြစ်ဖြစ်ဒါမျိုးဆိုလို့ရှိရင်လည်း mucosa healing ကိုစဉ်းစားရမှာဖြစ်တဲ့အတွက် non term maintenance therapy ကို according to the endoscopy surveillance အရာပြေးဖို့လိုတယ်Very esophagus ဆိုရင်လည်းပြေးဖို့လိုပါတယ်အသိနာ question ဟုတ်နောက် question တော့မိရဲ့ဆရာကြီးနဲ့မြင်တယ်မလေးဟုတ်မှာနောက် question ကတော့ဒီကြီးရဒီ diagnosis အတွက် imaging work အနေနဲ့ဘာတွေလုပ်လို့ရလဲဆိုပြီးတော့မေးထားပါတယ်အမအဲ့ image ကို GERD ထဲမှာတော့ခုနလေးပြောကျမတို့ထပ်ပြီးပြောလာပါတယ် endoscopy ရေးကြည့်ပါလေ endoscopy ရ lamp symptoms ဆို evaluate လုပ်တယ်မကဘဲနဲ့ other differential စီလို့ exclude လုပ်နေပါတယ်နောက်တစ်ခါ other symptoms စီဥပမာ dyspepsia နဲ့လာရဆိုလေ gastric diagnosis တွေကိုလည်းကျမတို့ evaluate လုပ်နိုင်တယ် treatment failure ဆိုလို့ရှိရင်လည်းဒါဘာလို့ treatment failure ရတာလဲဆို endoscopy သုံးကြပါတယ်နောက်က barrel esophagus screen နေမှာလေပို့ပြီးရခါကျတော့အသုံးကြပါတယ်တော့အဲ့အကြောင်းကိုလို့ uncomplicated GERD တွေမှာ GERD တွေဖြစ်ခဲ့အောင်တောင်းပါပဲ patient ကဒီ uncomplicated GERD တွေမှာတော့ problem with patient on treatment on treatment PPI တောက်ရနေ problem တခုပေါ်လာတယ်ဆိုလို့ရှိရင် endoscopy လုပ်တင်ပါတယ်နောက်ကကြတော့ဒီမှာဆိုရင်လည်း normal endoscopy လုပ်လိုက်ရင် normal esophagus ဒါဆို NER က GERD လား PPI sensitive ဖြစ်တယ်လားမဖြစ်ဘူးလားဆိုတော့ကျွန်တော်တို့ကြွေးပြသွားမယ် esophagitis ရှိရဆိုလို့ရှိရင်လည်းခုနပြောသလိုပဲ non term မမနော် GERD ဒီ mucosa healing ကိုပို့ပြီးအခါကျကြီးဆိုင်ရမှာဖြစ်တဲ့အတွက်ဒါဘယ်လောက်ကြာကြာဒီ endo G PPI therapy ကိုတက်မှတ်ထား PPI therapy ကိုလောက်ကြာကြာပေးဖို့ပြောလိုအပ်လဲဆိုတာကိုလေကျမတို့ကအဲ determine လုပ်ဖို့ determine လုပ်လို့ရသွားမယ် barrel esophagus ဆိုလည်းအတူတူပဲဒါ barrel esophagus ဆိုလို့ရှိရင်လေကျမတို့က PPI therapy ကိုဘယ်လိုလုပ်ရမလဲဆိုတာသိသွားမယ်။နောက် esophageal dysplasia ကြီးရှိရလားပေါ့နော်။နောက် adenocarcinoma ကိုလေ differentiate လုပ်နိုင်တယ်ဒါမှမဟုတ် endoscopy ကအသုံးချပါတယ်။နောက်
แล้วก็อาการก็จะสิเป็นดีอาศัยแก๊สวิกแก๊สอะไรแก๊สวิกอาการออบเซชันอยู่เล็กๆจ้าตอนนี้มีแล้วก็คุณเอาไปมาเอ็นโดสโคปีอันนิวอิมเมจิ่งเทคโนโลยีบอกอะไรแล้วทุกคนเนอร์เบนอิมเมจิ่งบอกเนาะ MPI เอ็นโดสโคปซีแล้วทุกคนจะรู้สิ่งแมกนิฟิเคชันนี่แล้วทุกคนจะรู้สิ่งทำอยู่เรียบอุปยาขาจะรู้ดีแกเป็นแบบที่ไรมาในงานมาเล่นในรูปแบบอิมเมจิ่งสกอปดีชีพอะไรไอ้ขจารถ้าส่วนปูเปียขจารมีกูเซฟัสกูลาเป็นเดนี่มีกูเซฟิสเป็นเดนี่ปูเปียขจารมีไหนเนี่ยไอ้รูปมีไหนเนี่ยด้วยจะมารู้ว่าถ้าจีอาร์ดีแมเนจจีอาร์ดีมาจะมีอิสุฟิกัสยามีกูสาวปูเปียที่ไหนเนี่ยด้วยถ้าใครจะไหนเนี่ยแล้วการจะมารู้ที่อิสุฟิกัสมาสูรุษเนี่ยหมายถึงไอ้นี่อาร์ดีมาสูรุษเนี่ยอิสุฟิกัสแคปเลอรี่ลูปินนี่ปนอแคปเลอรี่สตรัคเจอร์สิปูเปียขจารMPI เนี่ยส่วนมีไหนเนี่ยถ้ารู้มีไหนเนี่ยด้วยถ้าทันทีอาทิตย์วันกลับมาสูบฉี่ตัวสิ่งใดที่คุณเนี่ยปาลามาเลยโอเคป่ะอามาฮันเราเน้าไม่ก็เลยอ่ะก็อามาไม่ถูกแล้วได้ที่อาทิตย์มาส่วนไปโลทรีมันมีไปต่อมาเลยสุดยอดมีท่าไว้อามาก็หมายถึงโมเดลจีอาร์ทีอาร์เราตัวเอเชียแปซิฟิกมาตัวไอพี่มีอะไรหาบ้างแล้วไอเอเชียแปซิฟิกมาสูงสิ่งไอพี่มีอะไรหาพี่เด็ดมองดูโมเดลจีอาร์ทีมาสูงไลฟ์สไตล์แมรี่โมคนอะไรอะไรเราหมายถึงโมเดลจีอาร์ทีอาร์พี่เด็ดที่มาป่าตัวบีบาร์พี่ไปที่มาไทป์สี่เดียวเปลี่ยนที่มาบ่ตัวไลฟ์สไตล์แมชชั่นกูตัวไอจีไปที่มาซาบิโอโลจีเมโลจีรวมไม่ได้ตามวิสูรสิ่งเนาะไอจีในปีเมไอจีในปีรวมมาตัวแต่ตามพี่เนี่ยสูรสิ่งเนาะ PPI อีพเซนเตมปัสสูงสิ่ง PPI ซาบามิแล้ว PPIไอ้ซาบีเอ้ขาจารู้สิ่ง PPI สร้างไล่ตีออกมา combination therapy with PPI แล้วที่ได้แก่ if partially response to PPI บ่ว่า PPI partially response ผิดเลยส่วนตัวที่ไอ้ที่ได้เนี่ยเปลี่ยนบ้างมั้ย symptom improvement ชื่อ solution เนาะ intermittent PPI on treatment therapy ไอ้ที่ได้ PPI เปลี่ยนไปเปลี่ยนไปขาจะเปลี่ยนตัวมั้ยรู้ตัวสู้ว่าเลยถ้าเรา mind to moderate GR ที่จมารู้มาเนี่ยတွေ့ရတယ်တွေ့ရလိမ့်ရှိတယ်ဟာပါแต่ยังน่าเกรงใจน่าเกรงใจเลยอะเราอะมาอะกูว่าเราว่า pregnant มาตายเนี่ยปัจจัยเดียวไม่ถ้าว่าอะมาไม่คงเลยอะเราหน้าคุ้นชีไป pregnant patient นี่มาเลยชี้ยาที่ทาง nurse consideration จะเอาไม่ถ้าไปแล้วพี่ว่า life size modification นี่เนี่ยพลอยดูแลยาเลยสูบอยู่เลยไม่ถ้าไปอะมาคงจะไม่เก่งเลยมาสอน pregnancy and GERD ป่ะ pregnancy เนี่ยที่ก็တော့ heart pain during pregnancy ป่ะ if the heart pain ก็ increase prevalence in pregnancy 30 to 50% of pregnant women เนี่ย heart pain เนี่ย complain ลงเลยสิเออ predictors of heart pain เนี่ยตัว gestational age ก็ญาติเลยป่ะเนาะpregnancy ล้างเนี่ยน่ะดิดิปูซูล่ะเรปาราทีวอมูดิเยเพรเซนซ์ออฟฮาร์ทแบนเบฟอร์ pregnancy ป่ะนูก็ฮาร์ทแบนยาเลยสมมุติว่าคุณเอาไปปูชื่อปูပြီးတော့ซูดิเออตัวไดโนซิสเนี่ยทรีทเมนต์ก็တော့ based on symptoms ซัวมูดิเย usually resolve after delivery by limited data ตัวดิทรีทเมนต์ data ก็တော့ဒီ according trials เนี่ยเนี่ย RCT တော့မရှိဘူးပေါ့ဒါပေမဲ့ pregnancy မှာတော့ကျမတို့က algenic ကို pregnancy မှာဆိုရင် heart pain pregnancy ကဘာလို့ဖြစ်တာလဲဆိုရင် hormonal changes ကြောင့်လည်းဖြစ်နိုင်တယ် increase of circulating blood progesterone relates to LES align food and acid to the flow back into the esophagus ပေါ့အဲ့ဒါကြောင့်မို့လို့ဖြစ်လာတာဖြစ်နိုင်တယ်နောက်ကအားလုံးသိတဲ့အတိုင်း intra abdominal pressure များလာလို့ပေါ့နော် growing fetus ကြောင့်မို့လို့ intra abdominal pressure များလာတဲ့ခါကြလို့ရှိရင်လည်း heart pain ရမယ်ပေါ့အဲ့တော့ဒီ pregnancy မှာ LG ဒါကတော့ဒေါက်တာဟာ Jared Lee ရဲ့သူက site တွေပါသူက Singaporean gastroenterologist ပါ Singaporean တော့ LGNA and acid in pregnancy မှာတော့သူက first line drugs တွေနဲ့ LGNA ပေးလို့ရတယ် safety effective 90% response in pregnant women rapid relief 90% within the 20 minutes last up to 4 hours ရှိတယ်နဲ့ based on on demand သုံးလို့ရတယ်ဆိုတော့သူကဒီမှာတော့သူက safe ဖြစ်တဲ့ drugs ပါ channel high ပေါ့နော်ဒီ mommyအမီပရာဆောင်ကလွဲပြီးရဲ့ခါကြတော့တန်တဲ့တန်တဲ့ PPI နေအကုန်လုံးကဆိုလို့ရှိရင်တော့သူက class B ထဲမှာပါပြီးတော့အမီပရာဆောင်ကတော့ class C မှာပါပါတယ်ဒါပေမဲ့လည်း patient က heart pain ညနေတယ်ဘောလို့ CPR heart pain ညနေတယ် reflex symptoms တွေဆိုးနေရဲ့ဆိုလို့ရှိရင်တော့ other associated lambing complaints တွေပေါ့နော်ဥပမာ dysphagia တွေမရှိဘူး CPR vomiting တွေဒါမျိုးတွေမဖြစ်ဘူးပေါ်တော့ unresponsive vomiting နေဖြစ်ဘူးဆိုလို့ရှိရင်တော့ကျမတို့က endoscopy လုပ်ဖို့မလိုပါဘူးသူတို့ symptomatic management အနေနဲ့ symptomatic diagnosis လုပ်ပြီးလို့ရှိရင် first line နေ algenic တုံးလို့ရတယ် anesthetic တုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင် PPI တုံးလို့ရပါတယ်
အဲ့တော့ lifestyle modification တွေကတော့ first night management of GERD ပါ advice patient to elevate the head of bed avoiding the bending or stooping position small and frequent meals စားခိုင်းမယ်နောက်တစ်ခါကျလို့ရှိရင်ဥပမာအဖြစ် 3 hours after bedtime မှာ food နဲ့ liquid except liquid ကလွဲပြီးအခါကျတော့မစားနဲ့ပေါ့နော်နောက်တစ်ခါကျလို့ရှိရင်the avoidance of food that may precipitate the reflux episode for the chin chin ni tat bi chocolate to peppermint mint no sa me mon no chin ni sa me da myo so yin no po bi ya khan cha lo phit nai ma yi naw da khan cha lo shin yin se lait taw de so lo shin ne se lait ko ya khan bo no mai ma ri ya lo se lait taw khe ba yi naw da ga lo pregnancy ne hand band ma so lo shin yin hand band during pregnancy ko blue prevent lo ma le lo pyo da ba ke tain naw kwe shin ဟုတ် now question လေးကတော့အမကြီးရဒီ patient တွေတိုင်းမှာအဲ့ pylori တက်စစ်ဖို့လို့လားဆိုပြီးတော့မိထားတာပါအမ patient တက်တင်းရောက်ပြီဆိုတော့ပြီးဖို့တော့နေပါပြီ pylori နဲ့ကြီးရဒီပေါ့နော် h pylori ကြောင့်မို့လို့ကြီးရဒီကတော့မဖြစ်နိုင်ဘူးဒါပေမဲ့လည်းကြီးရဒီမှာဆိုလို့ရှိရင်သူပြင် long term acid suppressor တွေကိုပေးရမယ့်သူတွေပေါ့အဲ့လိုမျိုးသူတွေမှာတော့ h pylori တက်စင်လို့ပို့လို့ပါတယ်နောက်က h pylori တက်စင်လို့ပြီးရခါကြတော့ဘာလို့ဖြစ်လို့ရလဲဆိုရင်ခုနကတော့ကျမတို့ GERD အစမှာပေါ့နော် presenting complaints တွေက GERD ရပေါ့နော် atypical GERD ရှိသလို typical atypical presentation တွေလည်းရှိခဲ့တယ်ခုနကအဖြစ်ဒီပေါ့နော် epigastric band တွေနဲ့ epigastric bloating တွေ epigastric pain တွေနဲ့ဒါမျိုးတွေ epigastric complaint တွေနဲ့ဒါရဖြစ်တဲ့အတွက်လေဒီလို patient တွေမှာဆိုရင် heart band နဲ့အလုံးနဲ့လာတာမဟုတ်ဘူး patient နဲ့ symptom complex တွေလာတာဖြစ်တဲ့အတွက် H pylori testing ကတော့အရေးကြီးပါတယ်အဲဒါကြောင့် H pylori ဟာimportant risk factors for peptic ulcer disease gastric adenocarcinoma primary B cell lymphoma of the stomach ဖြစ်တဲ့အတွက်သူကဒီလို patient တွေဒီ patient တွေ dyspepsia associated in combination with heart pain or regurgitation ပေါ့နော်ဒါမျိုးနဲ့လာရဆိုလို့ရှိရင်သူက H pylori testing ကလိုဖို့လိုပါတယ်ကျွန်တော် H pylori နဲ့ GERD ကကြတော့ interaction ရှိသလားပေါ့နော် GERD နဲ့ H pylori က H pylori က resident country society မှာနေတယ်ဟုတ်ကဲ့ဒီ present society မှာ GERD ကပိုများတယ် is adeno isopic adeno isopic adeno carcinoma isopicus ကများတယ်အဲ့ငါကြတော့ prevalence of H pylori က trend this trend ကဒီ several investigated to examine prevalence of H pylori patient with GERD report တွေမှာကြည့်တဲ့ဆိုရင် H pylori positive patient တွေက less likely to have GERD whenthe severity of esophagitis ka le decrease in compare with the those who with H pylori negative or severity of esophagitis le ne de lo pyo le naw ka lower prevalence of Barrett method patient esophageal adenocarcinoma describing individual who with H pylori positive but H pylori positive phit lo shin esophageal symptoms esophageal disease ko ne me lo tu ga ni pyo da ga lo tu ga population data ri ya ni observational study ri ya niအဲ့ဒါဟာပေါ့အဲ့ isovaleticin adenocarcinoma market is strain နေရာပို့ပြီးတော့ protective ဖြစ်တယ်ဆို HIV pylori ကိုမွေးမြူရတယ်လို့ဖြစ်နေမှာပေါ့နော်တကယ်တော့လေအဲ့လိုတော့လေမဟုတ်ပါဘူးဒါပေမဲ့လေဒါဒီဟာဒီ point လေးတွေကစဉ်းစားသင့်တဲ့ဟာလေးတွေပေါ့အဲ့ကြတော့ဒါပေမဲ့လေ long term PPI therapy ကိုတောက်တာဖြစ်မှာကတော့ H pylori infection itself ကိုလေသူက one of the ဒီ class 1 carcinogen ပေါ့နော်ဖြစ်တဲ့အတွေ့သူက class 1 carcinogen for gastric carcinoma အတွက်ဖြစ်တာဖြစ်တဲ့အတွက် H pylori testing ကတော့ long term any indication for taking the long term PPI တောင်းမဲ့သူတိုင်းအတွက်ကတော့သူကကျမတို့ကဒါဒီ H pylori testing and treat လုပ်ဖို့လိုပါတယ်ပါမှာနောက်တစ် question လေးကတော့အမကြီးရဒီ patient တွေကဘယ်လိုအခြေအနေမျိုးမှာ surgery လုပ်ဖို့လိုပါလဲဆိုပြီးတော့မေးထားပါရဲ့အမအဲ့တော့ဒီနေရာတွေမှာပေါ့နော် surgical intervention လို့တလားဓမ္မလို့ရှိရင် endoscopy intervention တွေပေါ့နော်လုပ်ဖို့လို့တလားပေါ့နော်အဲ့ဒါတွေမှာဆိုလို့ရှိရင်နော် surgical intervention ကဘယ်လို patient တွေမှာလို့လဲဆိုရင် medical management phase ဖြစ်တယ်ပေါ့နော်တချို့ကြတဲ့ခါကျတော့ specific medical management ရှိပေမဲ့ long term medical management တွေတောက်ရတဲ့ခံပြီးတော့သူကစောက်ပြီးတော့ surgery လုပ်ချင်တဲ့ဟာမျိုးလေရှိဒါမျိုးကတော့ရှားပါသေးတယ်ဒါ definitive indication တော့မရှိဘူးပေါ့နော်အဲ့တော့ complication ရှိတဲ့လူတွေ Barrett esophagus to peptic stricture တွေဖြစ်တဲ့လူဟိုင်းဒက်ဆာနီယာ large ဖြစ်တယ်ဥပမာအဖြစ် heel type နဲ့တွေ့မယ်ဆိုလို့ရှိရင် heel type 4လို့ပါလို့ပေါ့ large very large high dex ဆာနီယာရှိရဲအဲ့ဒါမျိုးဆိုလို့ရှိရင်တော့သူ atypical symptoms တွေလာတယ်မှာ asthma ရော hoarseness တို့ cough တို့ chest pain တို့ dental erosion တွေ aspiration တွေနောက်က reflux documented on 24 hour ph monitoring တွေ
ဒီလို symptoms တွေရှိရယ် refractant လေ 24 hour pH monitoring မှာ documented ဖြစ်တယ်ဆိုတဲ့လူတွေမှာလုပ်သင့်ပါတယ်။ hiatus ဟာနေရာပေါ့နော်တကယ်တမ်းကြာရခါကျတော့ endoscopic diagnosis မှာသူကဒီ endoscope ကို retroplus လုပ်လိုက်တဲ့ခါကျလို့ရှိရင် endoscope ရဲ့ဘေးမှာပေါ့နော်သူကဒီ esophagus lower esophagus ကိုပြန်ပြီး visualize လုပ်လို့ရတဲ့ဟာမှာ multi ပြည့်ခါကျတော့ hill type 1 2 3 4ဆိုပြည့်ခါကျတော့သတ်မှတ်ပါတယ်။ဒါပေမဲ့လေ patient တွေက usually ပေါ့နော် procedural sedation เนี่ยจมารัว endoscopy လုပ်ကြရဲ deep sedation เนี่ย endoscopy လုပ်တာမဟုတ်ဘူးပေါ့အဲ့တော့ procedural sedation เนี่ย endoscopy လုပ်တဲ့အခါကြလို့ရှင်ရင် procedural sedation မှာจมารကိုတင်ပေးတယ်จมารရဲ့ဆရာတယောက်ဖြစ်တယ်ပေါ့เนาะဒေါက်တာ Santosh ကအမြဲပြောဘူးလေသူကဒီ procedural sedation เนี่ยခါကပေါ့เนาะ sedation ပေးရပေါ့เนาะဒီ gag reflex ပြအောင်မပေးဘူးသတိထားပြီးချက်အမြဲတမ်းအဲ့လိုမျိုးပြောတယ်အဲ့ကြတော့ gag reflex ရှိတာဖြစ်တဲ့အတွက် patient က normally ဆိုလို့ရှင်ရင်သူကဒီ reaction လောက်တယ်ပေါ့เนาะ patient ကစကူပီလောက်တဲ့အချိန်မှာတအားပြုတ်နေတယ်ဆိုလို့ရှိရင်လေဒါဟို hiatus hernia လို့ထင်မိမှားနိုင်တယ်အဲ့ကြတော့အဲ့လိုမျိုးမှာ hiatus hernia ဖြစ်နေတယ် lower esophageal sphincter ဟနေတယ်လို့ patient ကိုပြောလိုက်တယ်ဆိုရင် patient ကစိတ်ဆင်းရဲသွားတတ်တယ်တကယ်တမ်းကြတဲ့အခါကျတော့ hiatus hernia လို့ပြောဖို့အတွက်ဆိုရင် endoscopic diagnosis တခုရဲ့နဲ့မလုံလောက်ဘူး experienced esophagogram လုပ်ဝင်လဲလုပ်ရမယ်ဒါမျိုးတွေလုပ်ဖို့လိုတယ်ဒါမျိုး hiatus hernia နဲ့especially the large ဖြစ်နေတယ်ပေါ့เนาะဆိုလို့ရှိရင်တော့ဒါ surgical indication ရှိပါတယ်เนาะ small hiatus hernia လေးနေဒါ surgical repair လုပ်မယ်ဆိုရင်တော့မဖြစ်သင့်ဘူးတကယ်တမ်းကျရင် surgical repair လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ကျမတို့က 24 hour pH monitoring လုပ်သင့်ပါတယ်ဒါကတော့ stage guideline မှာเนาะ stage guideline ထီတော့ကျမတို့မလုပ်ဘူးအဲ့တော့ဒီနေ့တော့တိတ်တဲ့အတိုင်းဆိုမှပြီးလိုက်တော့မယ်။ကျမတို့ကဒီကနေ့ကျတော့ question ကအခု20ရှိပါတယ်။ဒါပေမဲ့ဒီ question တွေကိုကျမကအခုပေါ့နော်73ခုဖြေကြားသွားပါတယ်။အဲ့တော့ကြံခဲ့တဲ့ question တချို့ရှိပါတယ်။အဲ့ဒါကတော့ endoscopic management ကြံခဲ့တယ်။နောက်တစ်ခါကျတော့သူ့ question လေးတွေနှစ်ခုလောက်ကြံခဲ့တာရှိပါတယ်။ဒါပေမဲ့ဒီ question တွေအကုန်လုံးကိုဒီလိုမျိုးပေါ့နော်အများကြီးရှိမယ်ဆိုလို့ရှိရင်တော့ဒီ webinar မှာဓာတ်ဖြစ်သွားမှာလည်းဆိုပါတယ်။အဲ့ဒီအတွက်ကျမကဒီquestion တွေကိုဆိုလို့ရှိရင်ဒီလောက်နဲ့ဖြေကြပြီးရလိုက်တဲ့အတွက်ကျန်တဲ့ question ကျန်နေရတူများရှိခဲ့ရဆိုရင်တော့ဒီနေရာကတောင်းပန်ပါလေ။အဲဒီလိုမျိုးဒီအချီယာကျမနဲ့တွဲပြည့်ရအခါကျတော့ဒီ webinar မှာပေါ့နော်ဒီလူတွေမေးခွန်းတွေကိုမေးပြတယ်။ဒေါက်တာတိတ်တိတ်ဟိုလေအင်မတန်ကျေးဇူးတင်ပါလေ။တကယ်လို့ရင်းညှန်းထားတာဒီနောက်ထပ်ရှိသေးတယ်နည်းငယ်တော့ဖြေကြသွားပြီလို့ရမလားတော့မသိဘူးချိန်ရမယ်။အမဟာ question answer box ထဲမှာတော့ question နှစ်ခုရှိမယ်အမနှစ်ခုရှိရဲ့အမဟုတ်ပြီဟုတ်ဆရာကြီးဦးကျော်လာမေးထားတာကြတော့ what endoscopic treatment you like to suggest in our practice ဆိုပြီးမေးထားပါရဲ့အမendoscopic ဆရာကြီးကျေးဇူးပါရှင် endoscopic practice အနေနဲ့ဆိုလို့ရှိရင်တော့ကျမတို့ကကြီးအာဒီမှာ endoscopic endoluminal therapy တွေကိုကျမကဟိုကျန်သွားတာပေါ့နော်ဆရာကြီးကဒီ question ကိုဖြည့်ဆက်မိတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အဲ့တော့ endoluminal therapy တွေမှာဆိုလို့ရှိရင်တော့ကျမတို့ကအခုက era of ဒီဟိုမှာပေါ့နော် invasive minimally invasive surgery ပေါ့နော် techniques တွေများလာတဲ့အခါကျတော့ endoluminal therapy တွေကလည်းခေတ်ဆန်းလာပါတယ်အဲ့ဒီမှာဆိုလို့ရှိရင် magnetic sphincter of sphincter augmentation ပေါ့နော် MSC ရလေ endoscopic therapy အနေနဲ့ endoluminal therapy အနေနဲ့ပါပါတယ်နောက်တစ်ခါကြာလို့ရှိရင်အဲ transnasal incision ဒါက minimally invasive ပေါ့နော်တကယ်တမ်းကျရင် endoscopic therapy အစ်စ်တော့မဟုတ်ဘူးပေါ့လေ transnasal transoral incision less fundoplication using endosphincter ဆိုပြီးခါကြတော့အဲ့ဒါလည်းပါပါတယ်နောက်က endo ablation လုပ်လို့ရပါတယ်ကျမတို့ကအဲ့နောက်မိကွာလည်းဆရာကြီးလည်းပြင်ပေးလို့လုပ်ရပါတယ်ဟုတ်ဟုတ်မှာအဲ့နောက်မိကွန်လေးတစ်ခုရှိရဲမှာအဲ့ဒါလည်းဆရာကြီးပြန်မေးထားအခွက်အာ surgical or other neural treatment for long standing severe GERD ကြီးရဲ့အမှာအဲ့လိုလည်းမေးထားပါရဲ့ဟုတ်ပြီ surgical treatment ကတော့ surgical or neural treatment for long standing severe GERD လို့မေးထားပါမှာဟုတ်မေးထားပါအဲ့ဆရာခုနပြောတဲ့အထဲမှာတော့ magnetic sphincter augmentation လို့
နောက်တစ်ခါကျတော့ plus ဆိုရင် incision less fundoplication လို့နောက်က laparoscopic fundoplication လို့ဒါတွေလုပ်လို့ရပါတယ်အဲဆိုရင်ခုနကငါဒီဟာလေးကို sage လေးကိုဖျားလိုက်မယ်နော်အဲဆိုရင်အမကဒီမှာဆိုလို့ရှိရင်သူကဒီ robotic or laparoscopic လုပ်လို့ရတယ် robotic surgery or laparoscopic fundoplication တွေလုပ်လို့ရတယ် now partial or complete fundoplication သူက minimize the goal ကတော့ minimize the reflex now complete or partial လုပ်လို့ရတယ်နောက်တစ်ခါကျလို့ရှိရင်သူကthe divide or preserve short gastric vessel ဒီပေါ့နော်အဲ့ဒါ short gastric vessel ကို divide လုပ်တာအဲ့ဒါကကြတော့ minimize the reflux နော် divide တုံးရင်လုံးတော့မလို့ချင်ရင် preserve လုပ်ရင်လို့ပေါ့နော် short gastric vessel ကိုသူက goal ကတော့ reduce the procedural complication long term gas bloating ကိုတက်တာစီတယ်လို့သူကဆိုပါတယ်ဒါကတော့သူရဲ့ surgical guideline committee ကနေပြီးတဲ့အခါကျတော့ပါတဲ့ဟာတွေပါမနောက်မိကုန်းလေးကတော့ဆရာတယောက်ကမိထားတာပါအမ S for autoimmune disease we use immunosuppressants and prednisolone long term use together with PPI is there any side effects ဆိုပြီးတော့မိထားပါရဲ့အမဟုတ်ကဲ့ဒီဟာကောင်းတဲ့ question မှာသူအများဆုံးအဖြစ်တော့ prednisolone long term prednisolone နေပြီးတဲ့အခါ long term antiplatelets နေပြီးတဲ့အခါမှာ gastric side effect ကိုကြောက်တဲ့အခါကျတော့ဒီ serious gastric side effect အထူးသဖြင့် GI bleeding ကိုကြောက်တဲ့အခါကျတော့သူက PPI ကပတ်ပြီးရဲဆိုပြီးတဲ့အခါကျတော့ long term PPI နေပါလိမ့်ရှိပါတယ်ဒါပေမဲ့ဒီလို long term PPI ကိုပေးမယ်ဆိုလို့ရှိရင်ခုနကတော့ long term PPI ရဲ့ side effect ဖြစ်နိုင်တဲ့ possible issue တွေပေါ့နော်ဒါတွေကိုထည့်ပြတဲ့အခါကျတော့စဉ်းစားတင်ပါလေအခုတစ်ပြေဒါတခြားမလို့ long term PPI ပေးမယ်လို့စဉ်းစားရတယ်ပေါ့နော် NSAID long term နဲ့ CID AID ပေးလို့ပဲဖြစ်ဖြစ် in combination with prednisolone and non term NSAID ပေးလို့ပဲဖြစ်ဖြစ်ပေါ့နော်နောက်တစ်ခါကျလို့ရှိရင် antiplatelet နဲ့ prednisolone နဲ့တွဲပေးရလို့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပေးတဲ့အခါမှာ PPI cover ကိုတုံးမယ်ဆိုလို့ရှိရင်ကျမတို့အနေနဲ့စဉ်းစားတင်တာကဒီဟာက whether we can these can cause the gastric complication ဖြစ်မလားပေါ့เนาะ atrophic gastritis ဖြစ်ပြီးရခါကြတော့မှာ atrophy ya precancerous ဖြစ်တဲ့အတွက် gastric carcinoma များဖြစ်နိုင်မလား pancreatic gland polyp တွေဖြစ်ကုန်မလား hypergastrinemia ရလို့ carcinoid ဖြစ်မလားပေါ့เนาะဒါမျိုးတွေကသူကဒီကနေ့ကျတော့ proven evidence မရှိဘူးဆိုပေမဲ့လေဖြစ်နိုင်ခြေရှိပါတယ်ဒီအတွက်ကျမတို့က long term PPI use cover ကိုသုံးမယ်ဆိုလို့ရှိရင်တော့ကျမတို့က H pylori testing လုပ်ဖို့လိုပါတယ် H pylori ကို treat လုပ်ဖို့လိုမယ်အဲ့ကြလို့ရှိရင်တကယ်လို့ဒီ patient ကိုယ်တိုင်ကိုယ်တိုင်ငိုခဲ့တဲ့ကိုက history of the complicated ulcer disease ရှိခဲ့တယ်ဥပမာအဖြစ် bleeding တွေရခဲ့ဘူးတယ်ဓာတ်မျိုးတွေရှိတယ်ဆိုလို့ရှိရင်ကျမတို့က SPPI ကိုထည့် long term PPI ငိုထည့်ပြီးရခါကျတော့သုံးနိုင်ပါတယ်ဒါပေမဲ့ကောင်းတာကတော့ဒီ patient တွေမှာဘောနော gastric diseases တွေတကယ်များရှိနေသလားဆိုပြီးရခါကျတော့တကယ်ငိုခဲ့ကွာ symptomatic patient တွေ gastric symptoms တွေရှိနေတယ်ဆိုလို့ရှိရင် dyspeptic symptoms တွေရှိနေတယ်ဆိုလို့ရှိရင်တော့ teacher work up လုပ်တာကောင်းတယ် H pylori testing ပြီး endoscopy လုပ်ပါမယ်ဒါပေမဲ့လူတိုင်းကတော့ prophylaxis into ဒီ long term PPI ကြောင့် PPI ပေးမှမလို့ endoscopy လုပ်ဖို့တော့လူတိုင်းတော့မလိုဘူးဒါပေမဲ့လေဒါအိအနည်းဆုံးတော့ H pylori testing လုပ်ဖို့လိုပါမယ်တကယ်လို့ H pylori ကို eradicate လုပ်ပြီးလိုက်တယ်ဆိုလို့ရှိရင်တော့ long term PPI က PPI ကိုသုံးစရာထည့်ပြီးရခါကျ prophylactic အနေနဲ့သုံးစရာမလိုဘူးဟုတ်ပေါ့နော်ကဲပါအမမိကွန်လေးတော့အမအကုန်ပြီအမဒီဥစားတိဟုတ်ပါပြီအားလုံးကိုမိကွန်ညီမင်းမြန်ပေးချတဲ့အတွက်ငကိုကလေးကချုပ်ပြီးပို့ထားတယ်မိကွန်ညီကိုပို့ထားချတဲ့အတွက်လည်းသူပဲကျေးဇူးတင်ရှိပါတယ်နောက်ပြီးတော့ဒီခုချိန်ကြာမှမေးတယ်ဆရာကြီးဥချော်ဖြည့်ဆွဲမေးပေးတယ်ဆရာကြီးဥချော်လာဝေရောအားလုံးကျမရဲ့ senior junior colleague စီဒီနေ့တက်ရောက်ကြတဲ့သူတွေအကုန်လုံးကိုလည်းဒီနေ့ကနေပြခါကြတော့လိုက်လိုက်လဲလဲကျေးဇူးတင်ပါတယ်အားလုံးကဖြောရှင်ချမ်းမြေ့ပြီးရဲ့အခါကျတော့လုံခြုံဘေးကင်းကြပါစေ၊ကျန်းမာကြပါစေလို့ကျမအနေနဲ့ဆုတောင်းမေတ္တာပို့သပါမယ်။ဒီ KSH ကျင်းကြီးလေးပြုတင်ပြန်ပြောကြရင်လည်းဒီလုံချုပ်ပါလေရှင်။ကဲသိမ့်။ဒီနေ့ဆုနေပြေးပါစေအမ။အခုလိုမျိုးဆရာမမရေမေးမြန်းထားတဲ့မိကုံးလေးကိုအချိန်ပေးပြီးတိတိကျကျဖေးချပေးရတဲ့အတွက်လည်းအောက်လည်းတမျိုးဒီ KSH တင်ရကျေးဇူးအများကြီးတင်ရှိပါရဲ့။မိကုံးလေးရေမေးမြန်းပေးခဲ့ကြရဲ့ဆရာမရေနဲ့အချိန်ပေးပြီးတက်ရောက်ပေးကြရဲ့ဆရာမအားလုံးကိုလည်းကျေးဇူးအထူးပေးတင်ရှိပါရဲ့ရှင်။အမျိုးနောက်ဆုံးအစီအစဉ်လေးနဲ့ဆိုရင်တော့အမျိုးဒီကဲဆေး racket hack ကတင်မှာဒေါက်တာတဆင်ပွင့်ကိုကိုအား Gabby's con product presentation လေးပြောကြပေးရန်ဖိတ်ခေါ်အပ်ပါတယ်
အားလုံးပဲမင်္ဂလာပါညီမကတော့ DKS Social Care က Project Specialist Dr. သမွန်ကိုပဲဖြစ်ပါတယ်ရှင်အာညီမဒီနေ့ present လုပ်မယ့်အကြောင်းအရာလေးကတော့ GRD နဲ့ Happen နေမှာ solution ဖြစ်တဲ့ Garbage Collection Society လေးအကြောင်းပဲဖြစ်ပါတယ်ရှင်အာ GRD pathogenic ဆရာဆိုရင် multifactorial ဖြစ်ပါတယ် GRD ကတော့ mechanical problem တစ်ခုဖြစ်တဲ့အတွက်ကြောင့်GRD ကိုမြန်မြန်ဆန်ဆန်နဲ့မမကန်ကုသဖို့ dual right solution လိုအပ်ပါရဲ့ရှင်။အဲထို့အတွက်ညီမတို့ racket hack game မှာ garbage collection search လေးတွေဝယ်ယူရရှိနေပြီပဲဖြစ်ပါရဲ့ရှင်။အဲဒါကတော့ GRD management ကိုပြထားတာပဲဖြစ်ပါရဲ့။ဆရာဆရာမတို့သိရတဲ့အတိုင်းပဲ lifestyle modification အရင်လုပ်ဖို့လိုအပ်ပါရဲ့ရှင်။ acid suppression drug ဆိုလို့ရှိရနော် PPI နဲ့ antacid ကိုတောက်သုံးပေးလို့ရပါရဲ့ရှင်။ဒါအပြင် acid pocket ကို target ထားတဲ့ alginate ပါဝင်တဲ့ product ဟာဆိုလို့ရှိရင်လည်းမြန်မာနိုင်ငံမှာ available ရနေပါပြီပဲဖြစ်ပါရဲ့ရှင်။acid pocket ဆိုတာကဘာလဲ acid pocket ဆိုတာကအစားစားပြီးအချိန်မှာ buffer မလုပ်ရသေးတဲ့ acid ပမာဏများတဲ့ stomach မှာရှိတဲ့အလွှာလေးတစ်ခုပဲဖြစ်ပါရဲ့ရှင်အဲ acid pocket ဟာဆိုရင် GRD patient တွေမှာဆိုရင်ပုံမှန်ထပ်ပို့ပြီးတော့ထူနေတတ်ပြီးတော့ esophagus ဆိုရောက်တဲ့အချိန်မှာ heartburn symptom ကိုခံစားရတာပဲဖြစ်ပါရဲ့ရှင် alginate ဟာဆိုရင် unit mode of action ရှိပါတယ်alginate က acid pocket ရဲ့အပေါ်မှာ ref layer အနေနဲ့ကာထားပြီးတဲ့အတွက်ကြောင့် stomach ရဲ့ content နဲ့ esophagus ကိုပြန်မတက်လာတော့တဲ့အတွက်ကြောင့် heartburn ကိုတက်တာစီပါတယ်။အဲဒီ slide လေးမှာဆိုလို့ရှိရင်တော့ garbage compound နဲ့ antacid နဲ့ရိုးရိုး antacid နဲ့ကိုရှင်းပြတာဖြစ်ပါတယ်။အဲ့ခါကျရင် alginate ပါဝင်တဲ့ antacid က acid exposure ကိုပို့ပြီးတော့ရောကျစေတာကိုတွေ့ရပါမယ်ဖြစ်ပါတယ်။duration of action မှာရှင်းကြည့်မယ်ဆိုလို့ရှိရင်လည်း garbage con က antacid ထက် duration of action ပိုကြပါတယ်။garbage con ကဆိုလို့ရှိရင်တောက်တုံပြီးရဲ့အချိန်မှာဆိုရင် up to 4 hour ထိ action ခံပါတယ် antacid ဆိုလို့ရှိရင်တောက်တုံပြီးရဲ့အချိန်မှာဆိုရင် 30 to 60 minute လောက်ထိပဲ action ခံပါတယ်ဒါကြောင့်မို့လို့ဆရာအမတို့ရဲ့ GRD နဲ့ happen patient တွေမှာ garbage con ကိုပေးမယ်ဆိုလို့ရှိရင် cost effective ပို့ပြီးဖြစ်စေမှာပဲဖြစ်ပါတယ်ရှင် GRD နဲ့ happen တွေမှာ PPI အလုံးပေးတဲ့ခါကျရင် residual symptom တွေ 45% လောက်ထိကျန်အောင်တွေ့ရပါတယ်ရှင်ဒါကြောင့်မို့လို့ PPI နဲ့ garbage con ကိုတွဲပေးလိုက်မယ်ဆိုလို့ရှိရင်တော့ breaking through reflective traversal symptom တွေတက်တာလာကိုတွေ့ရမှာပဲဖြစ်ပါတယ်ရှင်။အဲဒီ slide လေးမှာဆိုလို့ရှိရင်တော့ PPI နဲ့ flexible PPI နဲ့ garbage ကိုတွဲပေးရတာကိုပြလာတာပဲဖြစ်ပါတယ်။အဲအဲ့ဒါဆိုရင် PPI နဲ့ garbage con ကိုတွဲပေးရတဲ့အုပ်စုတွေကကြတော့ symptom improvement ပို့ပြီးတော့ကောင်းတာကိုတိတိတသာတွေ့မြင်ရမှာပဲဖြစ်ပါတယ်။garbage con တထုပ်မှာဆိုရင် sodium နဲ့ alginate 900 mg sodium bicarbonate 269 mg နဲ့ calcium carbonate 160 mg ပါပါတယ်ရှင်တထုပ်ကနေနှစ်ထုပ်ထိတောက်သုံးနိုင်ပြီးတော့တစ်နေ့ကို၄ချိန်အထိတောက်လို့ရပါတယ် after meal နဲ့ bedtime နေမှာတောက်ဖို့ recommend ပေးပါတယ်ရှင် garbage con ဟာဆိုရင် pregnancy နဲ့ lactating mother တွေမှာတောက်သုံးနိုင်ပြီးတော့ကလေးဆိုရင်အသက်6နှစ်ကစပြီးတော့တောက်လို့ရပါတယ်ရှင်ဒါကြောင့်မို့လို့ garbage con ကို mild to moderate GRD တွေမှာ monotherapy severe GRD မှာတော့ PPI နဲ့တွဲပေးလို့ရပါတယ်ရှင်။ garbage con ကတောက်ပီချင်း3 to 5 minute အတွင်းမှာ action စပြပြီးတော့ action ကလည်း6နာရီထိကြာပါတယ်ရှင်။ဒါအပြင် acid pocket ကို direct target ထားတဲ့အတွက်ဆရာမတို့ရဲ့ GRD happen patient တွေမှာ garbage con ကိုစမ်းသုံးကြည့်ကြဖို့အတွက်တိုက်တွန်းရင်းနဲ့ညီမရဲ့ presentation လေးကိုညီုံချုပ်အပ်ပါတယ်ရှင်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီမှာအခုလိုမျိုး product presentation ပြောကြပေးရဲ့ဒေါက်တာသစင်မွန်ကိုကကျေးဇူးထူးပင်တင်ရှိပါတယ်